အားလုံးကိုခရစ်တော်ရဲ့နာမအဖင်နှုတ်ဆက်ပါတယ်။ဖျားရှင်ကြီးသခင်ဟာသင်ပေါ်မှာအထူးပဲတက်ရောက်ရှင်ရှိပါစေ။ကျွန်တော်တို့အခု Bible Study နော် Series တွေကိုကျွန်တော်သွားနေပါတယ်။ကျမ်းစာကိုလေ့လာရတဲ့အပေါ့။အဲ့တော့ကျွန်တော်တို့ဒီနေ့မှာတော့နော်ဗုဒ္ဓဟူးနေ့တိုင်းမှာပေါ့။ကျွန်တော်တို့မလုပ်သွားမလဲဆိုရင်ဒီကျမ်းစာအုပ်နော်66အုပ်လို့ပြောတယ်ဒီကျမ်းစာပေါ့။အဲ့တော့ဒီ66အုပ်ကိုကျွန်တော်လေ့လာသွားမယ်။ဆိုတော့တအုပ်ချင်းစီကိုလေ့လာတဲ့အခါမှာကျွန်တော်တို့ကအဲ့ဒီမှာရှိတဲ့ကျမ်းပိုက်တခုချင်းစီတာကျွန်တော်လေ့လာမှာမဟုတ်ဘဲနဲ့ overview ပေါ့။နော် overview လို့ပြောတဲ့အခါမှာဒီကျမ်းစာကဘာကိုနော်သူကပြောချင်တာလဲ။သူအနှစ်ချုပ်ပေါ့နော်နောက်တစ်ခုပြောရမယ်ဆိုအနှစ်ချုပ်ဒီကျမ်းစာ66အုပ်လုံးဟာဘုရားရှင်တန်ရှင်သောဝိညာဉ်တော်အဖြစ်နော်မှုတ်သွင်းသောကျမ်းစာကြီးဖြစ်တယ်လို့ကျွန်တော်တို့ယုံကြည်တယ်။ရေးသားလူတွေမတူကြဘူး။အဲ့တော့နေရာတွေမတူကြဘူးသူတွေအလောက်ကိုင်းတွေမတူကြဘူးခေတ်ကာလတွေမတူကြဘူး။အဲ့ဒီအရာအားလုံးကိုပေါင်းလိုက်တဲ့ခါမှာကျွန်တော်66အုပ်ရတယ်ဆိုတော့အဲ့ဒီအရာကပြောချင်တဲ့သူစုလို့ရင်ပါလေဆိုတဲ့အရာကိုပို့ပြီးတော့ကျွန်တော်တို့သွားမှာဖြစ်တယ်အဲ့တော့ကဲအခုကျွန်တော်ကဘာဦးချမ်းเนาะစပြီးတော့အပိုင်း tip အနေနဲ့စပြီးလေ့လာရအောင်နောက်တစ်ပတ်မှာတော့ကျွန်တော်ကဘာဦးချမ်းကိုအပိုင်းနှင်သွားမှာဖြစ်တယ်အဲ့တော့ကဘာဦးချမ်းဆိုတဲ့ဒီ Genesis အင်္ဂလိပ်ဆို Genesis ဆိုတဲ့နာမည်ကိုပြောင်းတာကတော့เนาะကျွန်တော်250เนาะ BC เนาะ250လောက်မှာဆိုတော့ခရစ်တော်မပေါ်ခင်ပေါ့เนาะ250 BC လောက်မှာသူကပြောင်းတာဖြစ်တယ်ဆိုတော့အဲ့အချိန်မှာသူကဟေပြဲလို့ရေးထားရတာကနေသူက Greek လို့ပြန်ပြီးတော့ပြောင်းတာပြောင်းတဲ့အချိန်မှာသူက Genesis ဆိုတဲ့စကားလုံးလေးကိုပြောင်းလိုက်တာအဲသူရဲ့အတိတ်ဘယ်ကတော့မူလအစပေါ့ The Original ဆိုတဲ့အတိတ်ဘယ်သက်ရောက်ပါတယ်ဆိုတော့သူကဒီကျမ်းစာနဲ့ကိုက်ညီတဲ့နာမည်လေးပါပဲပေါ့เนาะသူကပြောင်းလိုက်တာဖြစ်တယ်အဲ့တော့ဘာကြောင့်ကျွန်တော်တို့ကเนาะဒီကဘာဦးချမ်းကိုဘာကြောင့်အလောက်ကြီးထဲထဲဝင်လေ့လာဖို့လိုအပ်တာလဲဆိုတဲ့မေးခွန်းလေးရှိတယ်ဘာကြောင့်ကဘာဦးချမ်းကိုနားလည်ဖို့လိုအပ်တာလဲဆိုတော့ဘာကြောင့်လဲလို့ပြောရင်ဒီကဘာကျန်တဲ့ဓမ္မဟောင်းကျမ်းစာအားလုံးနဲ့ဓမ္မသစ်ကျမ်းတွေကကဘာဦးကျမ်းကိုသူကအခြေပြုပြီးတော့ရေးထားတာဖြစ်တယ်ဆိုတော့အတိတ်ဘက်ကပါဆိုကဘာဦးကျမ်းမရှိဘူးဆိုကျန်တဲ့ကျမ်းစာတွေပေါ်လာဖို့ရမလွယ်တော့ဘာကြောင့်လဲသိတာဓမ္မသစ်ကျမ်းကိုရေးတယ်နော်အဓိကရေးတဲ့လူ၈ယောက်ရှိတယ်အဲ့ဒီ၈ယောက်စလုံးကနော်ပေါ်လူတို့တခါလေပေတရုတို့တခါလေယောဟန်တို့စသဖြင့်ပေါ့နော်အဲယာကုပ်တို့ဆက်ရေးတဲ့လူ၈ယောက်စုစုပေါင်း၈ယောက်ကအဲ့၈ယောက်စလုံးကသူတို့ရေးတဲ့ကျမ်းစာတွေထဲမှာကဘာဦးကျမ်းကိုအကုန်လုံးပြန်ပြီး reference လုပ်တယ်။ကဘာဦးကျမ်းကို reference မလုပ်တဲ့ရေးတဲ့လူမရှိဘူး။နောက်ဆုံးယေရှုခရစ်တော်ကိုယ်တိုင်ပြင်လင်သူရဲ့အမှုဆောင်လုပ်ငန်းထဲမှာသူနော် Pharisee နဲ့စကားပြောတယ်ဒါမှမဟုတ်ဣသရေလလူမျိုးတွေသူတရားဟောတယ်။အဲ့လိုမျိုးပြောဆိုနေတဲ့အချိန်မှာပင်လင်သူကဘာတွေ့ရလဲဆိုတော့နော်အာသူကကဘာဦးကျမ်းမှာဖြစ်ဖြစ်ခဲ့တဲ့အဖြစ်အပျက်တွေကိုပြန်ပြီးတော့ပြောတယ်။နော်အာသူကနော်တောရုံနဲ့ဂေါမုရာအကြောင်းကိုသူပြောတယ်နော်ဘုရားသခင်ရဲ့စကားနားမထောင်ဖြစ်စီချင်နော်ဣသမောအကြောင်းကိုသူပြောတယ်ကဲတဲ့ချင်းနဲ့ပတ်သက်ပြီးတော့တခါအာနောက်တစ်ခုကဘာလဲဆိုတော့နောက်ဆုံးပြောအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့သူပြောတယ်နော်အာလင်မယားနှစ်ယောက်ကွဲကွာခြင်းနဲ့ပတ်သက်ပြီးကဘာဦးအစကလေးကဘုရားသခင်ရဲ့မူလရွယ်ချက်ကဘာလဲလင်ယောက်ကြားလင်မိန်မနှစ်ယောက်ကိုအတူပေါင်းစည်းစေတယ်ဘုရားသခင်ပေါင်းစည်းစေတဲ့အရာကိုလူကမခွဲခွာစေနဲ့ဆိုတော့တလင်တမယားစနစ်ဆိုတဲ့အရာကိုဘယ်ကစလဲကဘာဦးကျမ်းကလေးကစတယ်ဆိုတဲ့အရာကိုယေရှုခရစ်တော်ကိုယ်တော်ကပြန်ပြီးတော့သူက reference ပြန်လုပ်တယ်ဆိုတော့အတိတ်ဘက်ကပါလဲဆိုရင်ကဘာဦးကျမ်းပေါ်မှာပဲအခြေပြုပြီးတော့ကျမ်းတဲ့ကျမ်းတွေဟာစပြီးတော့ရေးရတာဖြစ်တော့ကြောင်းမလို့ကျွန်တော်တို့ကကဘာဦးကျမ်းကိုနားလဲရင်ကျမ်းတဲ့ကျမ်းစာတွေကိုပို့ပြီးတော့နားလဲစရာအကြောင်းပို့ပြီးတော့ရှိပါတယ်။နောက်ပို့ပြီးတော့နော်ကျွန်တော်တို့သတိထားမှချက်ကပါလဲဆိုတော့နော်ဒါကျွန်တော်တိထားမှချက်ပေါ့။အဲ့ဒါပါလဲဆိုတော့ကဘာဦးကျမ်းကိုသင်မယုံဘူးဆိုရင်ကျမ်းတဲ့ကျမ်းစာတွေကိုမယုံတာနဲ့အတူတူပဲ။ကဘာဦးကျမ်းပေါ်မှာသင်တန်တရားရှိရင်ကျန်တဲ့ကျန်းစာတွေကိုတန်တရားရှိရတယ်အတူတူပဲ။အဲကြောင့်သင်ဟာကဘာဦးကျန်းထဲမှာရေးထားတဲ့တခုချင်းစီတိုင်းဒီဒါရှင်တော်ဝိညာဉ်တော်ဘုရားမှုတ်သွင်းကြရမယ်။ဘုရားသခင်ပြောတဲ့နှုတ်ကပတ်တော်တွေဖြစ်တယ်ဆိုတာကိုသင်လုံးဝယုံကြည်ဖို့အရေးကြီးတယ်။ဒါအဲ့ဒီဥစ္စာကိုသင်ယုံနိုင်နေဆိုမှပဲကျန်တဲ့ကျန်းစာတွေကသင်အတွက်အတိတ်ပဲရှိလာမယ်။မဟုတ်ရင်သင်မှာတန်တရားတွေပဲဖြစ်နေမှာ။အဲတော့ကျွန်တော်တို့ကဘာဦးကျန်းကိုသင်စိတ်ချယုံကြည်ဖို့အရေးကြီးတယ်။ဒါဆိုရင်ကျွန်တော်တို့ကဘာဦးကျန်းကိုနော်ဘယ်သူရေးရလဲဆိုတဲ့အရာကဒါမေးခွန်းတစ်ခုဖြစ်လာပြီ။ဆိုတော့ကျွန်တော်လည်းစစောပြောခဲ့တယ်ကျွန်တော်တို့သိထားတဲ့အားလုံးကမောရှိရေးခဲ့တယ်။အဲမေးစရာမေးခွန်းကဘာလဲဆိုတော့ဒီနော်မောရှိရေးခဲ့တဲ့ကျမ်းငါးကျမ်းရဲ့နောက်ဆုံးကျမ်းဖြစ်တဲ့နော်တရားဟောရာကျမ်းမှာသူကမောရှိသေးတဲ့အကြောင်းမှတ်တမ်းတင်ထားတာကို။ဒါဆိုမောရှိသူသေပြီးမှဘယ်လိုလိုကျမ်းစာထကြီးလဲလို့မေးစရာရှိတယ်။ဒါကတော့ပထမအဆုံးမေးခွန်းဖြစ်တယ်။ဆိုတော့ပထမဆုံးမေးခွန်းကအရန်လဲလွယ်တယ်အရန်လဲရှင်းတယ်ဒါအားလုံးကလည်းလက်ခံတဲ့အရာတစ်ခုဖြစ်တယ်အဲ့ဒါကတော့သူ့ရဲ့လက်ထောက်ဖြစ်တဲ့ယောရှုကနော်မောရှေနဲ့အမြဲတမ်းအတူရှိခဲ့တယ်မောရှေဖြစ်ပျက်တဲ့အရာအားလုံးကိုသူအကုန်လုံးသိတယ်ဒါကြောင့်မို့နောက်ဆုံးမှာမောရှေရေးခဲ့တဲ့ကျမ်းစာကိုအဆုံးသတ်ဖို့ရန်ဒါကအဆုံးသတ်အနေနဲ့နော်သူ့ရဲ့ဒီဆရာသူ့ရဲ့ခေါင်းဆောင်ဖြစ်တဲ့မောရှေအကြောင်းလေးကိုရေးပြီးတော့သူကအဆုံးသတ်လိုက်တယ်လို့ကျွန်တော်တို့ဒါလက်ခံလို့ရတယ်ဟုတ်ပြီနော်ဒါကဘာမှပြဿနာမရှိဘူးဒါပေမဲ့နောက်ထပ်ပို့ပြီးတော့ကြီးမားတဲ့မေးခွန်းတစ်ခုကဘာလဲဆိုရင်မောရှေစပေါ်တဲ့အချိန်မှာကဘာဦးကျမ်းမတိုင်ခင် तू မပေါ်ခင်ဖြစ်ပြခဲ့တဲ့အဖြစ်ပြတွေကို तू ဘလို့သိတာလဲ तू ဘလို့ရေးနိုင်လာလဲဥပမာဖန်ဆင်းခြင်းကြောင့်နော်ရေးကြောင့်နော်အဲ့တော့နော်အေးနောက်နဲ့နော်အေးနောက်ကိုဖရာသခင်အေးနောက်နဲ့ဖရာသခင်အတူနှစ်ပေါင်း300လောက်သွားလာပြီးတော့တခါလဲခြိဆောင်ခြင်းလုပ်တယ်က तू ဘလို့သိရလဲ
ဆိုတော့ဒါကကြီးမားတဲ့မိဂုံတစ်ခုဖြစ်နေဆိုတော့အဲ့ဒါအတွက်လေကျန်းစာထဲမှာအဖြေအကုန်လုံးရှိပါတယ်ဆိုတော့တော့ပထမတစ်ချက်ပထမနော်အဲ့အတွက်အဖြေတချို့ရှိရတဲ့ပထမတစ်ချက်ကတော့ဘာလဲဆိုတော့အဲ့ခစ်ခါတို့တို့ခစ်ခါတို့ကတယောက်နဲ့တယောက် lesson ကမ်းပြီးတော့နော်အချက်အလက်တွေကိုနော် pass down ပေါ့ပြန်ပြီးတော့တုံသင်ပေးခဲ့တဲ့အရာဘယ်လိုပုံစံရှိလဲအဲ့ချိန်တုန်းကတော့သူတို့ကဘာဘူးဖြစ်တဲ့ခါမှာသူတို့ဟာစာအရေးသားတွေအားလုံးကိုသူကဒီနော်ရုပ်ပုံပေါ်မူတည်ပြီးတော့နော်ရုပ်ပုံ base နော် picture base နဲ့သူတို့ကစာတွေကိုရေးရတာအခုကျွန်တော်ရေးသလိုဆက်လုံးနေ alphabet တွေပုံစံမျိုးမရှိသေးပဲနဲ့သူကနော်လူပုံဆိုရင်လူပုံလေးဆွဲလိုက်တယ်အဲ့ဒါစာပဲနော်ဒီဟာကိုတွေ့တာနဲ့ဒါလူဆိုတာတမ်းပြီးတော့သိတယ်ဆိုတော့ Egypt လူမျိုးတွေသုံးခဲ့တဲ့ပုံစံမျိုးပေါ့အဲ့တော့သူကတယောက်နဲ့တယောက်အဲ့ချိန်တုန်းကနော်အဖြစ်ပြက်တွေကို pass down လုပ်တဲ့ခါမှာဘယ်လိုပုံစံလုပ်လဲဆိုတော့သူကနေ့တိုင်းအမြဲတမ်းလို့သူတို့ဟာသူတို့ရဲ့ဘိုးဘေးတွေအကြောင်းကိုပြန်ပြီးတော့နောက်ထပ်မျိုးဆက်တွေကိုအမြဲတမ်းသူတို့ lesson ကမ်းလေးရှိတယ် repeat after repeat ပတ်စံနဲ့အမြဲတမ်းပြောတာဆိုတော့ဥပမာဆိုတော့ညဘက်ဆိုရင်မီးဖို့ပြီးတော့တခါညဘက်အေးတဲ့ခါမှာမီးဖို့ပြီးတော့သူတို့အဲ့ဒီမလားအဲ့ပန်းဝန်းကျင်မှာထိုင်ပြီးတော့တခါလေသူတို့ရဲ့မြေတွေသူတို့ရဲ့သားတွေကိုဒါမိဘတွေကပြောပြပြီးသူတို့ရဲ့မျိုးအကြောင်းပြောပြပြီးသူတို့ရဲ့နော်မျိုးရိုးစင်စဲရဲ့နာမည်တွေသူတို့ပြောပြပြီးစသဖြင့်ပေါ့အဲ့လိုပုံစံမျိုးသူတို့ကနော် pass down လုပ်ခဲ့တဲ့နံပါတ်1ချက်ပေါ့နော်ဆိုတော့အဲ့ဒါအဖြစ်သူတို့ကမှတ်တမ်းတင်ခဲ့တာပေါ့နော်ဆိုတော့ဘသူရဲ့မျိုးရိုးဘသူရဲ့သားပြီးတော့မြေအဲ့လိုပုံစံဒါကျန်းစာကိုကျွန်တော်ကြည့်လိုက်တဲ့ခါမှာလည်းအဲ့လိုမျိုးမှတ်တမ်းတင်တဲ့အရာလေးကိုတွေ့ရတယ်နော်အဲနော်ဒီတယောက်ဟာဘသူရဲ့သားဖြစ်တယ်ဆိုတော့မျိုးရိုးအစဉ်ဆက်ကိုချိတ်ဆက်ပေးတယ် identity ချိတ်ဆက်ပေးတယ်ဒီမျိုးရိုးစင်ဆက်လေးကိုကျွန်တော်တွေ့ရလိမ့်မယ်ဒါကဘာဦးကျမ်းမှာတော့ကဘာဦးအချိန်ကာလတုန်းကသူတို့အဲသူတို့ရဲ့အကြောင်းအရာတွေကိုကဘာဦးကအဖြစ်ပြက်တွေကို pass down လုပ်ခဲ့တဲ့အရာဖြစ်တယ်ဆိုတော့ဒုတိယတစ်ခုကြတော့သူကဝิญဉေးရနဲ့ဆိုင်သွားပြီနော်ကျွန်တော်နှုတ်ကပတ်တော်နဲ့ဆိုင်သွားပြီအဲ့ဒါကတော့ဘာလဲဆိုတော့မောရှင်နဲ့ဖျားသခင်ကြားတဲ့ဆက်ဆံရေးဖြစ်တယ်ကဲမောရှေကကောင်းကင်နဲ့ဆိုင်တဲ့เนาะအတိုင်းအတာတွေကောင်းကင်နဲ့ဆိုင်တဲ့အဆောက်အဦဖြစ်တဲ့တဲတော်ကိုဘုရားသခင်ကသူ့ကိုအကုန်လုံးအသေးစိတ်ပေးတဲ့အကြောင်းလို့မောရှေဟာဣသရေလလူမျိုးစုကိုပြန်လာပြီးတော့เนาะသူတို့ရဲ့ဒီတဲတွေအားလုံးရဲ့အလယ်မှာတဲတော်ကိုစောက်တယ်အဲ့တဲတော်ရဲ့အပြင်ဆင်အတိုင်းအတာအယောင်အသေးစိတ်အားလုံးသုံးဆွဲမဲ့ပစ္စည်းအမျိုးအစားနောက်ဆုံးအဲ့ဒီမှာသုံးမဲ့စီကိုပေါ်တဲ့အရာကစားဘယ်တစ်မြစ်ကိုယူဘယ်အရွက်ကိုယူနောက်ဆက်တစ်ဖြစ်အတရားအသေးစိတ်လုံးနဲ့အချိန်အတွယ်လေးအစားအားလုံးကိုဘယ်သူကသင်ပေးတာလဲဆိုဘုရားသခင်သင်ပေးတာဖြစ်တယ်ဆိုတော့ဘုရားသခင်အရင်ဒီတေးကြပြီးတော့အသေးစိတ်ကအစားအကုန်လုံးကိုမောရှိကိုပြောပြတယ်အဲ့ပြောတဲ့အတိုင်းမောရှိကစာပြသူလှုပ်ဆောင်တယ်ဆိုတော့အဲ့တော့နောက်ထပ်ချက်နော်ဒီမောရှိကဘာဦးကျန်းနဲ့ပတ်သက်ပြီးတော့သူမမွေးလားမမွေးဖွားခင်အချိန်ဟောပြောသူမွေးဖွားခင်အချိန်မတိုင်မီအထိဖြစ်လာတဲ့အကြောင်းအရာတွေအားလုံးကိုသူဘလို့မှတ်တမ်းတင်လဲဆိုရင်ဘုရားခင်နဲ့သူနဲ့เนาะယင်းဤကျွမ်းဝင်ခြင်းရနေဖွင့်ပြတဲ့ယူပါယုံတွေအားဖြင့်မှတ်တမ်းတင်တာဖြစ်တယ်ဆိုတော့ Okay ကျွန်တော်တို့ဂျာရိတ်ကျမ်းကိုကျွန်တော်တို့ဖတ်လိုက်တဲ့အခါမှာဂျာရိတ်ကျမ်းမှာပတ်မှုစ်ကျွန်းမှာเนาะရောက်နေတဲ့သူ့ကိုเนาะဟိုပြောမှဆိုရင်ဟိုပြောတဲ့ကျွန်းเนาะကျွန်းကိုပို့ထားပါเนาะတသက်ကျွန်းကိုပို့ထားခြင်းခံရတဲ့ဒီယောဟန်ကเนาะအဲ့ပတ်မှုစ်ကျွန်းမှာပဲတခါလေဘုရားခင်ရဲ့ခရစ်တော်ရဲ့ယူပါယုံထင်ရှားခြင်းအားဖြင့်တခါလေသူကကြောက်မဲ့ဖွယ်ရတခါလေเนาะအဲ့လောက်ထိတုံလှုပ်ပြီးတခါဒီနောက်ဆုံးမှဒီဖျားရီချမ်းကိုရေးခဲ့တာ哦သူကမြင်ရတဲ့ယူပါယုံအားဖြင့်ဆိုတော့ဘလို့နားလဲရလဲဆိုရင်မောရှေကလည်းအဲ့ဒီကဘာဦးနဲ့ဆိုင်တဲ့အဖြစ်ပြက်တွေအားလုံးအဲ့လိုပုံစံနဲ့မြင်ရတယ်လို့ကျွန်တော်တို့ယုံကြည်လို့ရတယ်เนาะဒါကတော့ဒါဖျားသခင်နဲ့မောရှေကြားတဲ့ဆက်ဆံရေးဖြစ်တယ်အဲ့ကြားထဲမှာပို့ပြီးတော့เนาะဒါပို့ပြီးတော့support ပေါ့เนาะပို့ပြီးတော့သူ့ကိုထောက်ခံစေတဲ့ကျမ်းစာတချို့လည်းရှိတယ်ပထမတစ်ခုကဘာလဲဆိုတော့ဆာလံ103ခုနှစ်မှာဘာသာဒလိတော်တို့ကိုမောရှေ၌၎င်းစီရင်တော်မူသောအရာတို့ကိုဣသေလအမျိုးသားတို့နဲ့၎င်းပြတော်မူပြီးဒါကနောက်တစ်ခုကထွက်မြောက်ကျမ်းအခန်းကြီး33ထဲမှာမောရှိနဲ့ဖျားသခင်နဲ့ face to face မျက်နှာချင်းဆိုင်တွေ့ဆုံဖို့ဆိုပြီးတော့เนาะဒါဖျားသခင်နဲ့မိသားအဖွဲ့ရဲ့ရာလေးဇလန်းလေးကိုတွေ့ရတယ်မောရှိကတဲတဆောင်ဆောက်ပြီးတော့တခါတယ်သူကသွားပြီးတော့ဖျားရှင်နဲ့တွေ့တဲ့အချိန်မှာတဲ့ဖျားရှင်ဘုန်းတော်အဲ့မှာတက်ရောက်လာတယ်အဲ့အချိန်မှာမောရှိက show me your glory ကိုရဲ့ဘုန်းတော်ကိုကျွန်တော်ကိုပြပါဆိုတဲ့အချိန်မှာပြောဆိုရင် show me your face ဆိုတဲ့သဘောပါပဲဆိုတော့အဲ့ဒါကိုမောရှိကတောင်းတဲ့အခါမှာဖျားသခင်ကအဲ့เนาะဒီကျမ်းစာထဲမှာရေးထားတဲ့ရာလေးကျွန်တော်ဖတ်ပြခြင်းနဲ့တဖန်တော်ကိုရောဤဘုန်းကိုကျွန်ုပ်အားပြတော်မူပါကျွန်ုပ်တောင်းပါဤဟုလျှောက်လင်သာဝရဖျားကငါဤကောင်းမွန်ခြင်းရှိသမျှကိုသင်ရှင်း၌ငါလျှောက်သွားစေမည်။သာရဖျား၏နာမတော်လဲသင်ရှင်း၌ငါကြွေးကြော်မည်။ငါသည်ဂျေစုပြုလိုသောသူကိုဂျေစုပြုမည်။တနာလိုသောသူကိုတနာမည်။တို့ရတွင်သင်သည်ငါမျက်နာကိုမမြင်နိုင်ရ။ငါမျက်နာကိုမြင်လျင်အသက်ရှင်ရသောသူတစ်စုံတစ်ယောက်မျှမရှိဟု၍၎င်းငါအနာမှာနေရာတစ်ခုရှိသင်သည်ကြောက်ပေါ်မှရရမည်။ငါဘုံလျှောက်သွားသောအခါသင်ကိုကြောက်ကြား၌ငါတွင်ထား၍ငါကြွသွားသည့်အခါသင်ကိုငါလက်နှင့်ဖုံးအုပ်မည်။ငါလက်ကိုရုပ်သိမ်းသောအခါငါကြောကိုသာမြင်ရပြီငါမျက်နှာကိုမမြင်ရဘူး၍၎င်းမိန့်တော်မူ၏ဆိုဒီနာမှာရေးထားတဲ့နောက်ဆုံးကျမ်းစာလေးမှာရေးထားလဲငါလက်ကိုရုပ်သိမ်းသောအခါငါကြောကိုမြင်ရမည်ငါမျက်နှာကိုမမြင်ရဆိုအဲ့ကြောဆိုတဲ့စကားလုံးလေးကငါကြောကိုပဲမြင်ရမယ်ဆိုတဲ့အဲ့ဒီ phrase လေးကပေါ့နော်ဒီစာကြောင်းလေးကသူက Hebrew original Hebrew ကျမ်းစာမှာသူရဲ့သုံးထားတဲ့စကားလုံးเนี่ยသူကဘာကိုပြောလဲဆိုရင် history တမိုင်းကြောင်းနော်ဆိုမှလည်းဖခင်ကျွန်တော်တို့ဒီကျမ်းစာတိုင်းဖတ်လိုက်မယ်ဆိုတာဖခင်သခင်ရဲ့နောက်ကြောပေါ့
ဒါပေမဲ့ကျွန်တော်တို့သိထားမယ့်ချက်ကဘုရားရှင်သည်နော်ဘုရားခင်သည်နော်နံဝင့်ညင်ဘုရားဖြစ်တယ်နော်ဘုရားကိုဘယ်သူမှမမြင်စဘူးဆိုတဲ့စကားလေးတွေကျွန်တော်တို့ဒါလေးမမေ့စေချင်ဆိုတော့နော်နောက်ဆုံးမှာတော့ယေရှုခရစ်တော်အဖြစ်ကျွန်တော်တို့ကဘုရားသခင်ကိုမြင်ရတဲ့လူကုန်ကိုခံတာအဖြစ်ထင်ရှားတဲ့အတွက်ကြောင့်မို့ကျွန်တော်တို့ယေရှုခရစ်တော်ဆိုတဲ့အရာကိုဘုရားကိုမျက်စိနဲ့မြင်ရတယ်ဆိုတဲ့အရာလေးဒါနော်ကျွန်တော်ရှိလာတာပေါ့ဒါပေမဲ့လည်းအခုဒါကျွန်တော်တို့လေ့လာနေတာကဘာဦးချန်တမဟောင်းချန်မှာဖြစ်တယ်ဆိုတော့အဲ့ဒီချိန်ကာလမှာနော်ဘုရားသခင်ကဘယ်သူမှမမြင်စုဘုရားရှင်နံဝင့်ညင်ဘုရားဆိုတော့ဘုရားသခင်ရဲ့နောက်ကျောဆိုတဲ့အရာနော်ဒါ body ကိုမြင်ရစရာအကြောင်းမရှိဘူးဆိုတော့ तू ပြောကျင်တဲ့သဘောတရားပါလဲဆိုတော့အထက်မှာလည်းပြောထားပြီးသား तू ကပါဆိုငါရဲ့ကောင်းမွန်ခြင်းရှိသမျှကိုတဲ့မင်းကိုငါပြမယ်တဲ့ဒီကျမ်းစာမှာကျွန်တော်အပေါ်မှာဖတ်လိုက်မယ်ဆိုရင်မင်းငါရဲ့ကောင်းမွန်ခြင်းရှိသမျှကောင်းမြတ်ခြင်းရှိသမျှကိုမင်းကိုငါပြမယ်ဆိုတော့ဒါဆိုရင်ဘုရားသခင်ကောင်းမြတ်တဲ့ဘုရားဖြစ်တယ်မဟုတ်ဘူးလားကဲကဘာဦးကျမ်းခန်းကြီးတက်မှာဘုရားသခင်ကကောင်းကင်ရဲ့မြေကြီးစအကုန်လုံးလူသက်တော်ဝါဆာဖန်ဆင်းတဲ့အခါမှာနေ့တိုင်းမှာဘုရားပြောတဲ့အရာတစ်ခုကပါလေgood right good ဆိုတဲ့အကြောင်းနေ့တိုင်းပြောတယ်နောက်ဆုံးလူကိုဖန်ဆင်းတဲ့ရက်မှာတော့ဘုရားကပြောဆိုတော့ very good အရင်ကောင်းတယ်ဆိုတော့အဲ့တော့ဘုရားသခင်ကကောင်းမြတ်ခြင်းနဲ့အဲ့သူလှုပ်သမျှအရာအလုံးကကောင်းဖို့ကောင်းဖို့ကောင်းဖို့ကောင်းတဲ့အရာတွေပဲသူလှုပ်ဆောင်တာဖြစ်တယ်အဲ့လှုပ်ဆောင်တဲ့အရာတွေကိုသူကျင့်တတ်တယ်အားရတယ်ဝမ်းသာတယ်ဆိုတော့ဒီမှာကျမ်းစာကပြောနေလဲနော်မောရှေကိုတဲ့သူကသူရဲ့ကောင်းမြတ်ခြင်းရှိသမျှကိုပြမယ်လို့ပြောတဲ့အခါမှာမောရှေမသိခဲ့ဘူးတဲ့မောရှေမကြုံခဲ့ရတဲ့နော်ဒီအတိတ်နဲ့ဆိုင်တဲ့အရာ historyကဘာဥစားကလေးကဖန်ဆင်းခြင်းဆိုရအရာကိုကျွန်တော်ဆိုရင်ဘယ်လိုမြင်အောင်လဲဆိုမောရှေဟာတခါအဖေရမျက်မှောက်တော်ထဲမှာအဖေရဘုံတော်နဲ့လွှမ်းခြုံခြင်းခံရတဲ့အချိန်မှာသူမြင်တဲ့အရာတွေကဆော့ဆော့ဟာမြေကြီးတွေဖြစ်တာတစ်ပင်တွေဖြစ်လာတာတခါတဲ့နော်ကဘာကြီးကတကယ်တဲ့နော်လောကမှောင်မိုက်အတိနဲ့တခါလွတ်လပ်လာဟာဖြစ်ရကနေပြီးတော့တခါတဲ့တက်ရှိတွေပေါ်လာတဲ့အရာနေတွေပေါ်လာတဲ့လတွေပေါ်လာတာတခါကျဲတွေပေါ်လာတဲ့အရာတခါတဲ့တစ်ပင်နဲ့တခါတဲ့မြေကြီးကလည်းထိုးထွက်ပြီးတော့ပေါ်လာတဲ့အရာတွေဟာတခါလူသားကိုလည်းဖះရှိကတဲ့မြေကြီးကနေဖန်ဆင်းတဲ့အရာအားလုံးကိုယူပါဂျုံထဲမှာမြင်ရမယ်ဆိုတဲ့အရာလေးကိုကျွန်တော်ဒီလိုပဲခံစားပြီးဒီစင်သားကြီးပါမောရှိဖျားမျက်မှောက်တော်ထဲမှာသူရှိနေတဲ့အချိန်မှာဖန်ဆင်းခြင်းနဲ့ဆိုင်အရာအားလုံးသူမြင်ရပြီ။ဟာအဲ့မှာကာအိနာနဲ့အာဗီလာလိုတဲ့တခါတည်းအမှာရစ်ပူဇော်ခြင်းတွေနဲ့တပ်ဖြတ်ခြင်းတို့သူမြင်ရပြီ။အေနောင်နဲ့တွားလာတဲ့အရာတွေကိုသူမြင်ရပြီ။ဒါကနော်အေးတင်မောဆောက်တဲ့အရာနှစ်ပေါင်းပြန်ဆောက်တဲ့အရာများနော်အေးတရားဟောတဲ့ခါမှာဘယ်သူမှနားမထောင်တဲ့အရာတွေကိုမြင်ရပြီ။ဒါကလည်းအခါနော်အေးတင်မောတွေကိုနော်တိတ်ဆန်နေဝင်သွားကြတယ်သူမြင်ရပြီ။ဆက်ပြီးရေလွှမ်းမိုးခြင်းကိုသူမြင်ရပြီ။ဟာတကယ်အဲ့ဒီမှာကြောက်မဖွဲရခံစားချက်တွေသူကြားရပြီမြင်ရပြီတုံလို့ရပြီ။တကယ်ယောဟန်ကဖျားတိကျမ်းကိုရသလိုပုံစံမျိုးသူမြင်နေရတယ်လို့ကျွန်တော်ဒီလိုပဲနားလဲ။ဆိုတော့နော်ဟေဘရုကျမ်းစာကိုကျွန်တော်လေ့လာမှာမဟုတ်ဘူးဒါပေမဲ့လေ့လာတဲ့ဒီစာတန်းလေးကိုဖတ်တဲ့အခါမှာဒီလိုပဲကျွန်တော်တို့နားလည်ရပါတယ်လို့အဲ့တော့ဒါကတော့မောရှေနော်ဒါကဘာဦးကျမ်းကိုရေးတဲ့ပုံစံလေးဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီကျမ်းစာကိုကျွန်တော်တို့က approach လုပ်တဲ့အခါမှာကျွန်တော်တို့ကယုံကြည်သူတွေလည်းဖြစ်လာတဲ့အခါမှာသင်ဟာမယုံကြည်သူဆိုရင်တော့လေဒါသင်ရဲ့ခံစားချက်တစ်မျိုးဖြစ်မယ်ဒါပေမဲ့ကျွန်တော်တို့ယုံကြည်သူတွေကြတော့ဘာနဲ့ approach လုပ်တာလဲဆိုတော့ဘုရားကိုယုံကြည်တဲ့စိတ်နဲ့ right so တန်တရားနဲ့အချင်းကတာမဟုတ်ဘူးယုံကြည်ရဲ့စိတ်နဲ့ဆိုတော့ဘုရားကဘာကြောင့်ဒီလိုလုပ်တာဘာကြောင့်ဒီလိုလုပ်တာလဲဆိုတော့မေးခွန်းလေးတွေမေးဖို့ပဲဖြစ်တယ်ဒါမှဖြစ်နိုင်မှုဆိုတဲ့အရာမျိုးကတော့ကျွန်တော်တို့နှလုံးသားထဲမှာမရှိဘူးဒါကြောင့်သင်သည်နောက်ကဘကျမ်းစာကိုဖတ်တဲ့အခါမှာယုံကြည်ခြင်းနဲ့เนาะယုံကြည်ခြင်းနဲ့တစ်ခါလည်းဖတ်ဖို့ကျွန်တော်အနေနဲ့အနေငယ်အားပေးခြင်းပါတယ်ကဲအဲ့တော့ကဲကျွန်တော်တို့ဘုရားသခင်ကြောင်းလေဒီကျမ်းစာထဲမှာလေ့လာဖို့ဖြစ်တယ်ကပ္ပောက်ကျမ်းခန်းကြီးတက်မှာဆိုရင်ဆက်ပြီးတော့ပထမဆုံးတွေ့ရတဲ့ကပ္ပောက်ကျမ်းခန်းကြီးတက်အငယ်တက်ကပါလေအစာဦး၌ဘုရားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူသော in the beginning ဆိုတဲ့စကားလုံးတွေတွေ့ရတယ်ဒါပေမဲ့ Hebrew မူရင်းကျမ်းစာမှာကြတော့ဘုရားသခင်ကအရင်စလာတယ်ဆိုတော့အဲ့ဘုရားသခင်ကဘယ်လိုစကားလုံးလေးကိုတုံးထားလဲဆိုတော့အဲ့ဘုရားသခင်ဒီအစအဦး၌ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတယ်ဆိုတော့အဲ့ sentence လေးမှာဘုရားသခင်ကိုစပြီးတော့မိတ်ဆက်တဲ့စကားလုံးနဲ့ Elohim ဆိုတဲ့စကားလုံးဖြစ်တယ်ဘုရားရှင်နာမကိုစပြီးတော့တွေ့ရတယ်စစချင်းပါပဲအဲ့တော့ပြောချင်တာဘုရားသခင်ဒီအစအဦး၌လို့ပြောတဲ့အခါမှာအစအဦးဆိုတာမရှိခင်ကလေးကဘာသူရှိရဆိုတော့ဘုရားရှိတယ်ဆိုတော့ချို့တွေကမေးခွန်းမေးတယ်နော်ဘုရားသခင်ကိုကြာဘာသူဖန်ဆင်းလဲတဲ့ကျွန်တော်ပြောရမယ်ဖျားဆိုမှတော့ဖျားကဖန်ဆင်းခြင်းဖြစ်တယ်ဖန်ဆင်းခံမဟုတ်ဘူးဖန်ဆင်းရှင်ဖြစ်တယ်။အဲကြောင့်ဖျားကိုဘယ်သူမှမဖန်ဆင်းဘူးအစဆိုတဲ့အချိန်ကျွန်တော်အခုသိနေတဲ့အချိန်ဆိုတာကဘာနဲ့သတ်မှတ်တာလဲအခုမြင်ရတဲ့ကြဲတွေလတွေနဲ့ဟုတ်တယ်မလားနေကိုကျွန်တော်တို့ကတခါတည်းတပတ်ပတ်တဲ့အရာပေါ့နော်ကွာကြီးကသူကတပတ်ပတ်တဲ့ပြီးရင်နေကိုလည်းတပတ်ပတ်တယ်အဲ့ဒါပေါ်မူတည်ပြီးတော့ကျွန်တော်တို့ကနေရဲ့လတွေနဲ့တခါတည်းနှစ်ကာလဆိုအချိန်ကိုကျွန်တော်တို့ကသတ်မှတ်တာဖြစ်တယ်ဆိုတော့ဒါဆိုရင်ဒီကြဲတွေလတွေမရှိဘူးဆိုအချိန်လည်းမရှိဘူးလေဆိုတော့ဒီကျေရီလာတွေကိုဘယ်သူဖန်ဆင်းလဲဘုရားသခင်ဖန်ဆင်းတာအတိတ်ဘက်ကပါလေအချိန်ဆိုတဲ့အပြည့်ဘက်မှာဘုရားသခင်ရှိနေတယ်ကျွန်တော်တို့နားလည်ခြင်းသိခြင်းဆိုတဲ့အရာအလုံးလေ့လာနိုင်မှုအလုံးရဲ့အပြည့်ဘက်မှာဘုရားရှင်ရှိနေတယ်ကျွန်တော်တို့ကဘုရားဖန်ဆင်းထားတဲ့အရာတွေကိုလေ့လာနေရတာဖြစ်တယ်ဘုရားသခင်ကတော့ဘာမှမရှိခြင်းတွေကနေပြီးတော့ကျွန်တော်တို့ခုလေ့လာလို့မကုန်နိုင်တဲ့အရာတွေကို तू ကဖန်ဆင်းတာဖြစ်တယ် तू ကဖန်ဆင်းရှင်ဖြစ်တယ်အာမင်
ဆိုတော့အခုဘုရားသခင်နာမစပြီးတော့เนาะပြောလာတယ် Elohim ဆိုတော့ဒီဟာလေးကိုတော့ကျွန်တော်ဘုရားသခင်နာမတော်အကြောင်းကိုเนาะပြောတဲ့အချိန်မှာကျွန်တော်ဒါလေးကိုသေချာလေးအသေးစိတ်လေးပြောဒီနေ့မှာတော့အသေးစိတ်မပြောဘူးကျွန်တော်တို့သေချာသိကျင်နေဆိုရင်တော့ကျွန်တော်တို့เนาะဘုရားသခင်ရဲ့နာမတော်เนาะ aspect 7 aspect of Jehovah ဆိုတဲ့ဒီတရားဟောချက်ခေါင်းစဉ်လေးကိုရှာပြီးတော့နားထောင်စေခြင်းနဲ့ဒီအကြောင်းနာမတော်အကြောင်းကိုကျွန်တော်တရားဟောချက်တစ်ပုဒ်ကျွန်တော်သေချာလေးဟောထားပါတယ်ဆိုတော့ကဲ Elohim Elohim ကိုသူကနောက်ပိုင်းမှာဘာတွေ့ရလဲဆိုတော့ဘုရားသခင်အတွက်ပဲမသုံးတော့သူကကောင်းကင်တမန်တွေအတွက်လည်းသုံးလာတယ်နောက်တစ်ခုကနောက်ဆုံးပြောရမယ်ဆိုရင်ဟိုပေါ့ဒီအေဂုတုပြည်မှာရှိတဲ့အေဂုတုရဲ့ဖျားတွေအတွက်လည်းသူကအဲ့ဒီအီလိုဟင်ဆိုစကလုံးကိုသုံးလာပြီးတော့နောက်ဆုံးပြောစာဒန်နဲ့ဆိုင်တဲ့နော်စာဒန်နဲ့ဆိုင်တဲ့ကောင်းကင်တမန်တွေကိုလည်းသူကအီလိုဟင်ဆိုစကလုံးကိုသုံးလာတာတွေ့ရတယ်ဆိုတော့အီလိုဟင်ဒီသူကဘာကိုပို့ပြီးတော့သူကပြောချင်လဲဆိုတော့လူထက်ပို့ပြီးတော့တကိုးနဲ့အခွင့်အာဏာပိုင်းမှာတက်ဆွမ်းနိုင်ခြင်းမှာပုံမြင့်နဲ့နယ်ပယ်မှာရှိသောသူတွေအတွက်အဲ့စကလုံးကိုသုံးနေတာဖြစ်တဲ့ Elohim ။ဒါကြောင့်မလို့ကျွန်တော်တို့ဣသရေလလူမျိုးတွေကများသောအားဖြင့်သူ Elohim ဆိုတဲ့စကလုံးသိနေတော့သူကဘယ်လိုစကလုံးသုံးလဲဆိုတော့ Adonai ဆိုတဲ့စကလုံးကိုသုံးတယ်။ Adonai Adonai ဆိုတာသူကဒါအင်္ဂလိပ်လိုပေါ့နော်ကျွန်တော်တို့ဒါဖတ်လိုက်တာ Adonai လို့ခေါ်တယ်။ဒါ Adonai ရဲ့အဓိပ္ပာယ်ကဘာပဲလဲဆိုတော့သူက Yahweh လို့အဓိပ္ပာယ်သူကပေါ့တယ်။ဒါဆို Yahweh ဆိုတဲ့စကလုံးကဘာမှတွေ့ရတာလဲ။ဆိုတော့လူကိုဖန်ဆင်းတဲ့အချိန်မှာဘုရားသခင်အဲ့စကလုံးကိုစတွေ့တယ်။ကပောက်ကျန်ခန်းကြီးနှစ်အငယ်ခုနှစ်မှာနော်။ဒါဘယ်လိုကြီးလဲဆိုတော့ထို့နောက်ထာဝရရှင်ဘုရားသခင်အဲ့စကလုံးလေးထာဝရရှင်ဘုရားသခင်အဲ့မှာစကလုံးနှလုံးတွဲလိုက်ပြီးဘာစကလုံးနှလုံးလဲ Yahweh Elohim Yahweh ဆိုတော့ Yahweh ဆိုတာကတော့ကျွန်တော်တို့သူ့ရဲ့ဘုရားသခင်ရဲ့နာမဖြစ်တယ်သို့တော်လည်းပဲဂျူးလူမျိုးတွေကအဲ့ Yahweh ဆိုတဲ့စကလုံးကိုသူတို့အတန်လုံးဝမထွက်ဘူးသူတို့ကျမ်းစာမှာ Yahweh လို့လည်းအတန်မထွက်ဘူးသူတို့ကျမ်းစာမှာဘာပဲရှိတယ်ဆိုတော့နော် Y ရဲ့ H ရဲ့ V ရဲ့ H ရဲ့ဒါပဲနော်ကျွန်တော်အင်္ဂလိပ်လိုပြောမယ်ဆိုရင်တော့သူကအတန်ထွက်လို့မရဘူးဘာကြောင့်အတန်ထွက်လို့မရဘူးလဲဆိုတော့စကလုံးတစ်လုံးကိုအတန်အင်္ဂလိပ်စကလုံးမှာအတန်ထွက်ချင်သူကပုံဝင်အားဖြင့်စာလုံးတစ်လုံးမှာသူကဘာရှိဆိုတော့ vowel နဲ့သူက consonant ဆိုရှိတယ် A E I O U ဆိုတော့ A E I O U မထည့်ဘူးဆိုတော့အတန်ထွက်လို့မရတော့ဆိုတော့အဲ့တော့အတန်ထွက်လို့ရအောင်ဆိုတော့ကျွန်တော်တို့ကနောက်ပိုင်းမှာအင်္ဂလိပ်เนาะဒီကျမ်းစာတွေမှာဘယ်လိုရေးလာလဲဆိုတော့เนาะA ရဲ့ E ရဲ့ထည့်ပြီးတော့ Yahweh ဆိုပြီးတော့သုံးတယ်เนาะ Yahweh Elohim ဆိုပြီးတော့သုံးလိုက်တယ်ဆိုတော့အဲ့တော့ဂျူးလူမျိုးတွေကတော့သူတို့က Yahweh လို့သူတို့ကအတန်မထွက်တဲ့အတွက်ကြောင့်မလို့ဒါဟာအင်တာမတန်ရှင်းတဲ့နာမဖြစ်တယ်ဒါကြောင့်သူတို့ကကျမ်းစာဖိုင်အဲ့နေရာရောက်ကြော်ကြော်သွားတယ်ဒါမှမဟုတ်သူတို့ကလေတံလေးနဲ့ပဲဘယ်သူမှမကြားတဲ့လေတံလေးနဲ့သူဖြွားပြီးတော့ဖတ်တယ်ဆိုတော့အဲ့တော့နောက်ပိုင်းမှာသူတို့ကသုံးနှုန်းမှုဖြစ်လာတဲ့ခါကျတော့သူတို့ကဘယ်လိုစကလုံးကိုသူတို့ဆို Adonai ဆိုတဲ့စကလုံးကိုသုံးတယ်အတိတ်ပဲပါလေသိတာ The Lord ဆိုအတိတ်ပဲပေါ့နော်ဆိုတော့အဲ့တော့သူတို့ကျမ်းစာတွေကိုသူတို့ကြီးလိုက်တဲ့ခါမှာလေ The Lord My God အဲ့လိုပုံစံမျိုးသူတို့သုံးတာဖြစ်တယ်ဒါကတော့ဒီဓမ္မဒီကပ္ပဝုကျမ်းမှာရေးထားတဲ့ဘုရားရှင်နာမကိုပေါ့နော်ကျွန်တော်အနေငယ်ဒီကျမ်းစာတွေဆွဲထုတ်ပြီးအနေငယ်ပြောပြတာဖြစ်တယ်ဆိုတော့ဘုရားသခင်ကသူ့ရဲ့နာမကိုစပြီးတော့မိတ်ဆက်သူ့ရဲ့နာမည်ကိုစပြီးမိတ်ဆက်တဲ့ခါမှာ Elohim ဆိုတာကတော့တကိုးနဲ့အခွင့်အာဏာနဲ့ဆိုင်တဲ့အရာတွေနဲ့ပတ်သက်တဲ့နာမည်ကိုပြောပြမိ Yahweh ဆိုတာကတော့ဘသူနဲ့မှမဆိုင်တဲ့နာမည်ဖြစ်တယ်သူ့ရဲ့ကိုယ်ပိုင်နာမည်ဖြစ်တယ်ဆိုတော့ကျွန်တော်လို့ပေါ့နော်ကျွန်တော်ကသောတိယဖြစ်တယ်သောတိယဒီသောတိဟာပဲသောတိဟာလို့ပြောလိုက်ရင်ဒါကျွန်တော်ကိုပြောနေတာဖြစ်တယ်နော်ဆိုတော့ကျွန်တော်နဲ့ဆိုင်တဲ့အရာဖြစ်တယ်ဆိုတော့ပြောရအောင်ဆိုပုပ်ကိုနဲ့ဆိုင်တယ်ကျွန်တော်ကိုလာပြီးတော့ဟိုဆရာဆိုတာမဟုတ်ဘူးနော်ဟိုဆရာဆိုကျွန်တော်နာမည်မဟုတ်ဘူးကျွန်တော်နာမည်ဒီနော်သောတိဟာဖြစ်တယ်ဆိုတော့အဲ့တော့နာမည်ကသူကပုပ်ကိုဖြစ်ခြင်းကိုဖော်ပြနေတယ်ပုပ်ကိုဖြစ်တယ်လို့ပြောရင်သူဟာ person အင်္ဂလိပ်လိုဆိုရင်ဆက်သွယ်လို့ရသွားပြီကဲဘုရားကလူကိုဖန်ဆင်းပြီးသွားတဲ့အခါမှာဒီတိုင်းမထားဘူး तू ကဘယ်လိုနာမည်ပေးလဲအာဒံလို့နာမည်ပေးတယ်မလား right အာဒံမြေကလည်းနာမြေကြီးမြေကြီးကလည်းဖြစ်တယ်အာဒံလို့နာမည်ပေးတယ်ကဲဆိုအာဒံလို့နာမည်ပေးတယ်ဆိုရင်အာဒံဒီပုပ်ကိုဖြစ်တယ်ဆိုတော့ဖော်ပြနေတာဖြစ်ဆိုဘုရားသခင်ဒီပုပ်ကိုဖြစ်တယ်ဆက်သွယ်လို့ရတယ်ဟုတ်ပြီနော်ဆိုတော့ဒါဘုရားသခင်ဖြစ်ခြင်းသဘောတရားတွေကိုကျွန်တော်တို့ဒီကပ္ပဝုကျမ်းမာတွေကစပြီးတွေ့ရတယ်အဲ့တော့တွေ့ရတဲ့အရာလေးကိုကျွန်တော်ပြောရမယ်အဲ့တော့ဘုရားသခင်ရဲ့ဖြစ်ခြင်းကိုကျွန်တော်ပြောလိုက်တဲ့အခါမှာဖျားပြောတာဖျားရဲ့အည်ချင်းနေပေါ့အခုကျွန်တော်ပြောပြမယ့်ရတယ်ဖျားရဲ့အည်ချင်းနေကမ္ဘာဦးကျန်းထဲမှာတွေ့ရတယ်ဖျားရဲ့အည်ချင်းနေကဘာလဲဒီအည်ချင်းနေနဲ့ပြည့်စုံနေဆိုရင်အဲ့ဒါဖန်ဆင်းသောဖျားသခင်ဖြစ်တယ်အရာခက်သိမ်းကိုတက်ဆွမ်းနိုင်တဲ့ဖျားသခင်ဖြစ်တယ်အုပ်ဆိုးသောရှင်ဖြစ်တယ်ကဲကျွန်တော်စာပြီးပြောခြင်းနေဖျားသခင်ပုံကိုဖြစ်တဲ့နံပါတ်1ချက်နံပါတ်2ချက်ဖျားဆိုတာတကိုးနဲ့ပြည့်စုံတယ်ငါတော့တကိုးမရှိဘူးဆိုရင်မဟုတ်သေးဘူးအဲ့ဒါနောက်တစ်ခုကဖျားသခင်ကဖန်ဆင်းခံရသောသူမဟုတ်ဘူးဟမ်ဖန်ဆင်းခံရပြီဆိုကြတဲ့ကသူ့ထက်ပို့ပြီးတော့ကြီးမြတ်တဲ့လူရှိနေတာပေါ့မဟုတ်ဘူးလားအခုပြောနေအခုကျွန်တော်ရဲ့ဖုန်းကျွန်တော်ဒီဖုန်းဟာဖန်ဆင်းခံဖြစ်တယ်ဘသူကဒါကျန်းစကားနဲ့ပြောတာနော်တကယ်တော့ဒါတီထွင်ဖန်တီးထားတဲ့ပစ္စည်းတစ်ခုဖြစ်တယ်ဒါဆိုရင်သူ့ကိုတီထွင်ဖန်တီးသောသူကဒီဖုန်းထက်ပို့ပြီးတော့မကြီးမြတ်ဘူးလားပို့မတော်ဘူးလားပို့မစွမ်းဆောင်နိုင်ဘူးလားဒီဖုန်းဘလို့အလုပ်လုပ်လို့ရလဲဆိုတော့ဒီဖုန်းကိုဖန်တီးရတဲ့လူကအသိဆုံးဖြစ်တယ်ဒါဖန်ဆင်းခံကျန်းစကားနဲ့ပြောရင်သူကိုဖန်တီးတော့သူကဖန်ဆင်းရှင်တဲ့ဘောမျိုးဖြစ်တယ်။ဒ
ဒါပေမဲ့ကျွန်တော်တို့ကကဘာပေါ်မှာတီထွင်ဖန်တီးတဲ့အရာအလုံးကရှိပြီးသားတွေကဖန်တီးတာဖြစ်တယ်။ဘာမှမရှိခြင်းတွေကငါတီထွင်ဖန်တီးလိုက်ရဆိုတော့တယောက်မှမရှိဘူး။ဒါကြောင့်မလို့ဘာမှမရှိခြင်းကလေးကနော်ပေါ်စီတဲ့အရာနော်ဘာမှမရှိခြင်းတွေကလှုပ်ဆောင်နိုင်တဲ့သူဟာဘာလို့လဲဆိုရင်ဘုရားသခင်ဖြစ်တယ်။ဒါကြောင့်မလို့ဘုရားသခင်ကဖန်ဆင်းခဲ့မဟုတ်ဘူး။နံပါတ်၄ချက်ဘုရားရှင်ကဖန်ဆင်းတော်သူဖြစ်တယ်။နံပါတ်၅ချက်ဘုရားသခင်ကစနစ်တကျစီစဉ်တတ်တယ်။ကြုံမထားလို့တတ်တဲ့သူမျိုးမဟုတ်ဘူး။ကြုံတော့အသက်ရှင်တာမဟုတ်ဘူး။လုတ်ပြီးတော့မှငါမှားသွားတယ်ငါတန်ဝေကရလိုက်တာမှားသွားတယ်ငါဒီလမ်းကတော့မှားတယ်ငါနောက်ထပ်လမ်းတစ်လောင်းလမ်းတစ်လမ်းတော့ငါပြောင်းပြီးတော့လုတ်ကြည့်အောင်ပါပဲဆိုတော့အဲ့လိုမျိုးဖျားမျိုးမဟုတ်ဘူးဖျားသခင်ရှေးမဆွာကပဲ ਨੇ ကြံစီရဲ့ဖျားဖြစ်တယ်ဒါကြောင့်မလို့ယောနော်ကျွန်တော်တို့ဒီဓမ္မသစ်ကိုဖတ်လိုက်တဲ့အခါမှာနော်ယေရှုခရစ်တော်ကနော်သူကဘာပြောလဲဆိုတော့ဒီ fire share တွေဟေးတဲ့ငါတဲ့မင်းတို့ရဲ့အဘအာဗြဟံမမွေးငင်ကလေးကငါရှိပြီးသားဖြစ်တယ်ဆိုတော့အမဂျူးလူမျိုးတွေအရင်ဒေါကန်ပြီနော်ဖိုင်ရှဲတဲ့ပို့တော့ဒေါကန်သေးတယ်နော်ပြောမှဆိုရင်သူတို့အာဗြဟံဆိုတာတကယ်အကြီးမြတ်ဆုံးလေသူတို့ရဲ့ဒါဖခင်လေဣသရေလလူမျိုးစပြီးတော့ပေါ်ထွက်လာတဲ့အစအဦးဆုံးတော်သူလေဘုရားရွေးကောက်တော်သူလေအာဗြဟံရဲ့သားသမီးတွေဆိုအရင်သူတို့ကဂုဏ်ယူကြတဲ့အချိန်မှာယေရှုခရစ်တော်ကပြောတယ်မင်းတို့အဘအာဗြဟံမမွေးခင်ကတည်းကငါရှိပြီးသားဖြစ်တယ်တဲ့ဒါကြောင့်မို့ဘုရားသခင်ဒီယေရှုခရစ်တော်ဒီကဘာဦးကလေးကရှိပြီးသားဖြစ်တယ်ဆိုအရာတွေ့ရမယ်ကဲကျွန်တော်နာမတော်ကိုပြောရင်းနဲ့အရေးကြီးတဲ့အရာတစ်ခုကြံခဲ့အဲ့ဒါပါလဲဆို Elohim ဆိုတဲ့အဲ့ဒီစကားလုံးဟာသူကအများကြီးဖြစ်တယ်ကျွန်တော်ကျမ်းစာကိုဖတ်လိုက်တဲ့အခါကျတော့အဲ့ဒီမှာနော်ဒီ sentence လေးကိုတိဆောက်ထားတဲ့အခါမှာကျတော့သူကနော်အ ਨੇ ကိန်းပုံစံနဲ့တိဆောက်ထားတယ်ဒါပေမဲ့သူ့ရဲ့ original ကစကားလုံးကအများကြီးဖြစ်တယ်နော် plural ဖြစ်တယ် singular မဟုတ်ဘူး plural ဖြစ်တယ်ဆိုတော့ plural ဆိုတဲ့သဘောတရားကဘာလဲဆိုတော့ Elohim ဆိုတဲ့အဲမှာဘုရားသခင်ကတယောက်တည်းမဟုတ်ဘူး၃ပါးဒါပေမဲ့သူကတဆူတဲ့ဘုရားဖြစ်တယ်ဒါကြောင့်မလို့သူနဲ့တွဲတဲ့ verb ကသူက singular အတွက်တွဲတဲ့ verb ဖြစ်နေတယ်ဆိုတော့grammar ရကြည့်မယ်ဆိုမှားတယ်ဒါပေမဲ့၃ပါးတစုရဲ့အမြင်က၃ပါးတစုဖျားဖြစ်တယ်ဆိုတာကိုကျွန်တော်လက်ခံတယ်ဆိုရင်အဲ့ဒီ sentence တိဆောက်ထားတဲ့ပုံကမှန်ကန်တယ်ဆိုတော့နော်ဒါကတော့ကျွန်တော်နည်းနည်းလေး deep လေးနည်းနည်းလေးသွားလိုက်တာဒါကတော့ဒီ grammar ကိုနားလည်တဲ့လူတွေဆိုပို့ပြီးတော့သဘောပေါက်လိမ့်မယ်နော် singular နဲ့နော် plural နဲ့တွဲထားတာပေါ့ဒါကြောင့်မလို့ဖျားသခင်ဟာနော်တစုတွေရဆိုတစုတည်းပဲဒါပေမဲ့အဲ့တစုတည်းမှာပဲနော်သူက၃ပါးဖြစ်နေတယ်ဒါကြောင့်မလို့စမ်းစာမှာသူဖန်ဆင်းခြင်းကိုကြည့်လိုက်တဲ့အခါမှာငါတို့နဲ့နော်ပုံတန်တပုံတန်တဲ့နော်လူကိုဖန်ဆင်းကြဆိုဆိုတဲ့အချိန်မှာငါတို့နဲ့ဆိုတဲ့ဒီစကလုံးလေးကိုလည်းကျွန်တော်တုံးတဲ့အရာလေးကိုကျွန်တော်ချမ်းသာမှာကျွန်တော်လေ့လာရမှာကဲဟုတ်ပြီဆက်ပြီးတော့ကျွန်တော်ဒီဖျားသခင်ရဲ့အီချင်းကိုဆက်ပြီးတော့ပြောမယ်နောက်တစ်ခုကတော့သူကနော်နံပါတ်6ကတော့တဆူတဲ့သောဖျားဖြစ်တယ်ဒါပေမဲ့နံပါတ်9ကတော့အများကိန်းကိုလည်းတုံးထားတယ်ဒါကြောင့်မလို့3ပါးလုံးတော့ရတယ်ဖျားဖြစ်တယ်ဆိုတော့အတိတ်ပဲပါလဲဆိုတော့ကျွန်တော်တို့ဒီကဘာဦးချမ်းကိုယုံနေဆိုရင်ကဘာဦးချမ်းမှာရေးထားအရာအလုံးကိုယုံနေဆိုရင်၃ပါးတစုဖရား၃ပါးတလုံးတော့ရတယ်ဖရားကိုလည်းသူမယုံလို့မရဆိုတော့ချို့ကတော့ဒါဖရားသခင်က၃ပါးလုံးဝမဟုတ်ဘူးเนาะဒါလုံးဝတပါးတည်းပဲဆိုတဲ့အရာမျိုးဆိုရင်ဒါကျမ်းစာထဲမှာရေးထားဆောင် Elohim ဆိုတဲ့အသုံးအနှုန်းတွေ Yahweh ဆိုတဲ့အသုံးအနှုန်းတွေအစကျမ်းစာထဲမှာကဘာဦးကျမ်းမှာရေးထားတဲ့အရာတွေကိုသင်မယုံတဲ့သဘောပဲဖြစ်တယ်ဆိုတော့ဘာကြောင့်လဲဆိုတော့ကဘာဦးကျမ်းမှာကလေးကဖရားသခင်ဒီအများကြီးနေနဲ့သူကရေးထားတယ်ဖရားသခင်သူ့ရဲ့နာမတွေကိုဆိုတော့ဒါကိုလည်းကျွန်တော်တို့သိဖို့ဖြစ်တယ်နောက်တစ်ခုကကျတော့เนาะနံပါတ်၈ကတော့ဖရားသခင်ဆိုရင်သူကကောင်းမြတ်တဲ့ဖရားဖြစ်တယ်เนาะကောင်းမြတ်တဲ့ဘုရားဖြစ်တယ်ဒါကြောင့်မလို့ဘုရားသခင်ကကပ္ပဦးကျမ်းမှာစပြီးတော့ဖန်ဆင်းကလေးကကောင်းတယ်ကောင်းတယ်ကောင်းတယ်ဆိုတာတွေပဲသူတောက်လျှောက်ပြောခဲ့တယ်ဆိုတာတွေ့ရမယ်နောက်တစ်ခုကနံပါတ်9ချက်ဘုရားသခင်မှရင်အသက်ရှင်နေရမယ်နံပါတ်10ဘုရားသခင်ဆိုရင်သူကသူဖန်ဆင်းထားသောလူသားတွေနဲ့သူယဉ်နီးဆက်သွယ်ချင် communicate လုပ်နေရတဲ့သူဖြစ်ရမယ်နော်ဆိုတော့ဘာမှစကားလည်းပြောလို့မရတော့ဘူးဘာမှလည်းဆက်သွယ်လို့မရတော့ဘူးသူစီကလည်းဘာသမမကြားတော့ဘူးနော်ဆူတောင်းတဲ့ခါမှလည်းအပြေမရဘူးနော်ဆက်သွယ်လို့မရတော့ဘူးဆိုကျွန်တော်တို့ကကျွန်တော်တို့ကိုဖန်ဆင်းသောသူနဲ့နော်အဆက်သွယ်ပြတ်နေတဲ့သဘောပဲအတိတ်ပဲကပါလေနော်ဘာစကားမှမပြောဘူးဆိုရင်ဒါနော်ကျွန်တော်တို့ကိုဖန်ဆင်းတဲ့ဖရားမဟုတ်တော့ဘူးဆိုတော့ကျွန်တော်နားလည်ရတယ်။ကြည့်အဲ့တော့ကျွန်တော်တို့ ਨੇ ယင်းဤဆက်သွယ်နေတဲ့သူဖြစ်ရမယ်။နံပါတ်ဆက်သေးဖရားခင်မှန်ရင်ကျွန်တော်တို့ကဲ့သို့လည်းဖြစ်တယ်။ဒါကျမ်းစာထဲမှာရေးထားတာငါတို့ ਨੇ ပုံတဲ့နော်တူတဲ့လူကိုဖန်ဆင်းကြစို့လို့ပြောတဲ့အခါမှာဒါပေမဲ့လည်းထူးခြားရတယ်ကျွန်တော်တို့ ਨੇ လည်းမတူပြန်ဘူး။ဆိုတော့တူတဲ့အရာကတော့ရှိတယ်ဒါပေမဲ့ပုဂ္ဂိုလ်ဖြစ်ခြင်းဆိုအရာတူတယ်ခံစားချက်တွေတူတယ်အစပြင်ပေါ့နော်ကျွန်တော်တို့ယင်းဤဆက်သွယ်တဲ့အရာရှိတယ် relationship ကိုတည်ဆောက်ဒါပေမဲ့မတူတဲ့အရာပါတကောမတူဘူး။နော်တန်ရှင်ချင်းဆိုရရတယ်မတူတော့ဘူး all right ဆိုတော့ဒါမျိုးမတူတဲ့အရာတွေလေရှိကြတယ်ခါနောက်တစ်ခုကဘာလဲဆိုတော့ငွေ72က sorry ကျွန်တော်တို့နံပါတ်72ကတော့ဘာလဲဆိုရင်ဘသူရဲ့ဖျားသခင်မှရင်ဘသူရဲ့ကုညီမဆောက်မှုကိုမှမလိုအပ်ဘူးဖျားဖြစ်နေတာကိုဖျားဖြစ်ပြီးတော့မှနော်သူ့အတွက်တရားရုပ်ကကုပေးရမယ်ဆိုရင်တော့ဒါမဟုတ်တော့ဘူးဖျားမဟုတ်တော့ဘူးဆိုတော့တေချာသွားပြီဒါတော့ဒါဖျားသခင်အယူချင်းတွေကိုကျွန်တော်တို့ရေးထားတာဖြစ်ပါတယ်အဲ့တော့ကဲခုဖန်ဆင်းရှင်ဆိုရဲဖျားသခင်ကြောင့်ကျွန်တော်တို့ဒါအနေငယ်ပေါ့နော်ကျွန်တော်တို့ဒီကျမ်းစာတွေကနေထုတ်ပြီးတော့ဒါလေ့လာပြီးတော့တဲ့ခါမှာကျွန်တော်တို့သူ့ရဲ့ဖန်ဆင်းခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလေးလေ့လာဖို့လိုတယ်တို့ကျွန်တော်နားလည်ဒါကြောင့်မို့ဖန်ဆင်းခြင်းရဲ့နော်ဒါနည်းနည်းတဲ့အကြောင်းအရာကျွန်တော်ခဏလောက်ဆက်ပြီးတော့လေ့လာရအောင်ကျွန်တော်ဒီနော်ဒီဖန်ဆင်းခြင်းရဲ့အကြောင်းအရာလေးအနေနဲ့ပြောပြီးသွားရင်တော့ကျွန်တော်ဒီနေ့ရဲ့နော်
session လေးကိုကျွန်တော်အဆုံးသတ်ပြီးတော့နောက်တစ်ပတ်မှာကဘာဦးကျန်ကိုဆက်ပြီးတော့လေ့လာမှာဖြစ်တယ်။ကဲအဲ့တော့အခုဖန်ဆင်းခြင်းနေအကြောင်းဒါတော့စိတ်ဝင်စားဖို့အကောင်းဆုံးအရာတစ်ခုလည်းဖြစ်တယ်။အဲ့တော့ဖန်ဆင်းခြင်းမှာဆိုတော့မေခွန်းနေရှိတယ်။ဘုရားသခင်ဟာနော်ကဘာကြီးကိုဖန်ဆင်းခဲ့တဲ့တရက်နှစ်ရက်သုံးရက်လေးရက်ငါးရက်၆ရက်၇ရက်၇ရက်နေမှာတော့သူနော်တရမနေမှာအနာယူတယ်လို့ပြောတယ်။ဆိုဖန်ဆင်းခဲ့ပေမဲ့အခုသိပ္ပံပညာရှင်ကပြန်ပြီးတော့စစ်တမ်းလုပ်ပြီးတော့တခါလဲပြန်ပြီးတော့တွက်ချက်လိုက်တဲ့အခါမှာကဘာကြီးရဲ့တတန်းမြေကြီးရဲ့တတန်းသစ်ပင်ရဲ့တတန်းတခါဒါတွေအားလုံးဟာနော်ဒါကျန်းစာနဲ့မကိုက်ဘူးဆိုတဲ့အရာတွေပြောလာတာရှိတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီနေ့ဖန်ဆင်းခြင်းမှာသုံးပြုတဲ့တစ်ရက်နှစ်ရက်သုံးရက်ဆိုတာဘာကိုပြောရလဲဆိုတော့ကျွန်တော်သိဖို့လိုလာပြန်ပြီ။ Okay သိဖို့လိုလာပြန်ပြီ။လူသားရဲ့ဖန်ဆင်းခြင်းဟာသူကတစ်ရက်အတွင်းမှာဖန်ဆင်းတယ်။ဒါပေမဲ့ဖန်ဆင်းပြီးတဲ့အချိန်မှာအာရန်ဟာကလေးလေးနေနဲ့သူကမွေးတဲ့ပုံစံမျိုးဘုရားဖန်ဆင်းတာမဟုတ်ဘူး။သူကအိမ်တော်ပြုတ်လို့ရတဲ့အရွယ်။အဲ့ဒီအရွယ်ကိုဖန်ဆင်းတာ။ဆိုတော့ပြောမလို့တခါတည်းလူကြီးပေါ့။ကျွန်တော်အနေနဲ့တော့ဒါခရစ်တော်နဲ့နှိုင်းရှင်ပြီးတော့ခရစ်တော်ကဒါနောက်ဆုံးအာရန်လို့ပြောတာပေါ့နော်။အဲဒါတော့ဒီပထမအာရန်ရဲ့သူဆုံးရှုံးသွားတဲ့အရာအလုံးကိုပြန်ပြီးတော့ပြန်သိမ်းယူဖို့ဘုရားသခင်အလိုတော်ကိုပြန်ပြီးတော့ပြည့်စုံဖို့ရန်လာတဲ့ဒါအာရန်နောက်ထပ်အာရန်တယောက်ဆိုပြီးတော့ကျမ်းစာဖော်ပြထားတဲ့အတွက်ကြောင့်မလို့ယေရှုခရစ်တော်နဲ့နှိုင်းရှင်ပြီးတော့ပြောမယ်ဆိုရင်တော့ယေရှုခရစ်တော်ဆက်ပြီးအမှုတော်ဆောင်တဲ့အသက်ရွယ်ကအသက်30ဖြစ်တာ哦ဒါကြောင့်မို့ကျွန်တော်ကအာရန်ကိုအသက်30အရွယ်လောက်ဆက်ပြီးဖန်ဆင်းတယ်လို့ကိုယ့်အကူဘောနော်ဒါကတော့ဒါစဉ်းစားကြည့်တာပေါ့နော်ချို့ကျမ်းစာပညာရှင် scholar တွေကလည်းဒီလိုပြောပါတယ်လို့တော့လဲ scholar တွေဖြစ်ပေမဲ့လဲနော် scholar ဆိုတာကကျမ်းတတ်ပညာရှင်တွေပေါ့နော်ကျမ်းစာကိုဝယ်လေ့လာနေပညာရှင်တွေသူတို့ပြောတိုင်းနဲ့တိတ်ယုံရတာမဟုတ်ဘူးနော်အရင်နာမည်ကြီးတဲ့ကျမ်းစာပညာရှင်တယောက်ဆိုသူကဘယ်လိုပြောလဲဆိုဘလောက်ထိအောင်တွက်လိုက်လဲဆိုတော့အာရန်ဟာလည်းဘယ်နေ့မှသူ့ကိုနော်ဖန်ဆင်းလဲဆိုရင်အော်တိုဘာလ24ရက်နေ့မနေ့9နိုင်မှာဖန်ဆင်းတာဖြစ်တယ်ဆိုတော့ကျွန်တော်ပတ်တကမှာရမ်းကြည့်ရတယ်နော်ဆိုတော့ဒီခါလေးမှာအဲစကောလာတွေကျမ်းစာပညာရှင်တွေကလည်းဒီခါလေးသူတို့အဲ့လိုမျိုးတွေရေးအဲ့လောက်ထိတော်သူတို့ပေါ့နော်လှုပ်လို့ရှိတယ်ဆိုတော့သူတို့ပြောတဲ့အားလုံးလည်းကျွန်တော်တို့နော်အကုန်လုံးလိုက်လက်ခံနေဖို့လည်းမဟုတ်ဘူးဆိုတော့စကောလာတွေအများကြီးကပြောတာရှိတာပေါ့ကဲအဲ့တော့ဒီကဘာဦးကျမ်းမှာလည်းဖန်ဆင်းခြင်းဆောင်းကရက်တွေကိုတွက်ခြင်းအဲ့တော့အဲ့ဒါတွေအားလုံးကိုနော်ငင်းခုံပြီးတော့အခုချိန်ထိငင်းခုံနေတော့မှဖြစ်တယ်အခုချိန်ထိယူဆတဲ့သူက theory တွေအများကြီးရှိတယ်အဲ့ဒီကတချို့ကိုကျွန်တော်ပြောပြမယ်ဆိုတော့အခုဆော့ဆော့လို့ကျွန်တော်ပြောသလိုပဲ RN ကိုလူကြီးနေနဲ့ဖန်ဆင်းတဲ့အကြောင်းမလို့ဖျားသခင်ကကြံတဲ့နော်တစ်ပင်တွေပဲဖြစ်ဖြစ်တောင်တွေပဲဖြစ်ဖြစ်မြေကြီးပဲဖြစ်ဖြစ်ဒရိစံတွေပဲဖြစ်ဖြစ်နော်ကဘာကြီးကိုပဲဖြစ်ဖြစ်ကျယ်တွေပဲဖြစ်ဖြစ်နေတွေလတွေပဲဖြစ်အကုန်လုံးကိုဖန်ဆင်းတဲ့ခါမှာသူကအစင်သစ် RN နဲ့အေးဝါလို့အတွက်အသုံးပြုလို့ရမယ်အချိန်နဲ့တခုကိုအကုန်လုံးပြင်ဆင်လိုက်တဲ့အတွက်ကြောင့်မလို့အလုံးဟာအကုန်လုံးဟာစပြီးတော့မှအခုမှစပေါက်လာတဲ့သစ်ပင်တွေမဟုတ်တော့ပေါက်ပြီးသားအသီးနှံတီးပြီးသားအဲ့လိုပုံစံမျိုးတွေဆိုတော့အဲ့ဒီဖန်ဆင်းတဲ့အချိန်တုန်းကသွားပြီးတော့အာရန်ရဲ့တက်တန်းကိုသွားပြီးတော့အခုခေတ်ပေါ်နီးပညာတွေနဲ့သူ့ရဲ့အယိုးကိုနော်တခါတည်းချင်းစီကိုတခါတည်းစစ်ဆေးမယ်ဆိုရင်တော့စစ်ဆေးမယ်သူ့ရဲ့ DNA ကိုပေါ့နော်စစ်ဆေးလိုက်မယ်ဆိုရင်တော့နော်ဘလို့တွေ့ရမလဲဆိုရင်နော်သူ့ရဲ့အသက်ကိုနော်သူ့ရဲ့အသက်ကတော်တော်လေးကြီးနေတာတွေ့ရလေတွေ့ရနိုင်တယ်။ဒါပေမဲ့ဘယ်တော့ကမင်းဘယ်တော့ကမွေးလာလဲလို့ပြောရင်ငါဒီနေ့ပဲမွေးလာတာလို့သူကဖြေလိမ့်မယ်။နော်။ဆိုတော့ဘာဖြစ်လို့ဖျားရှံသူ့ကိုနော်အသက်ဝင်ညှို့တဲ့အခါမှာ तू နိုးလာတဲ့အခါမှာ तू ကလူကြီးပဲလေ။ဆိုတော့ तू ကလာသားရွယ်လည်းမဟုတ်ဘူး။နော်တစ်နှစ်သားရွယ်နှစ်နှစ်သားရွယ်လည်းမဟုတ်ဘူး။ဆိုတော့အဲ့အချိန်မှာ तू ရှိတဲ့အသက်ရွယ်အတိုင်းတာတိုင်းပဲအဖြေထွက်မှာပဲ။အဲ့တော့အဲ့ချိန်မှာဖန်ဆင်းထားပြီးသားတစ်ပင်တွေကိုလည်းသွားပြီးစစ်ဆေးမယ်ဆိုရင်ချို့သောတစ်ပင်တွေဟာနှစ်သန်းနဲ့ချီတယ်နှစ်ထောင်ကနန်းရှိတယ်ဆိုတော့အဖြေလည်းထွက်နိုင်တယ်မြေကြီးတွေကိုသွားပြီးတော့စစ်ဆေးမယ်ဆိုရင်ဆိုတော့ပြောချင်တာဘာလဲဆိုတော့ဘုရားခင်ဖန်ဆင်းခြင်းပြီးသွားတဲ့အချိန်မှာနော်ရှိနေတဲ့ဖန်ဆင်းခြင်းပြုတ်ထားတဲ့အရာအားလုံးဟာနော်အဲ့ဒီအချိန်ကလေးကတို့မှဘုရားခင်ဖန်ဆင်းခြင်းမှာတက်တန်းတစ်ခုအနေထားတစ်ခုဘုရားခင်ကနော်ပုံစံတက်တန်းတစ်ခုရောက်ပြီးသားပုံစံအနေနဲ့ဘုရားရှင်ပေါ်ထုတ်လိုက်တာဖြစ်တယ်နော်ဒါအာရန်ကိုအသက်ကြီးတဲ့လူတယောက်အနေနဲ့ဖန်ဆင်းသလိုပုံစံမျိုးပဲအေဝါကိုလည်းအဲ့လိုပုံစံမျိုးပဲအေဝါကိုတခါတည်းအာရန်ကလူကြီးအေဝါကလေးလေးဘေဘီလေးမွေးပြီးတော့အာရန်ကပြန်ဆောင်ရတဲ့ပုံစံမျိုးမဟုတ်ဘူးအစင်သစ်မင်္ဂလာဆောင်လို့ရတဲ့အရွယ်အေဝါကိုလည်းတခါတည်းလူကြီးတယောက်ပုံစံမျိုးအရွယ်ရောက်ပြီးသားပုံစံမျိုးဖန်ဆင်းတာဖြစ်တယ်ဒါကြောင့်ဒါပထမစဉ်းစားလို့ရတဲ့အရာတစ်ခုပေါ့နော်နောက်ဒုတိယတစ်ခုကနောက်ထပ်လူတွေကဘာပြောလဲဆိုတော့ရက်ပေါ့ဘုရားရှင်အသုံးပြုတဲ့တရက်ဆိုတဲ့ဥစားပထမရက်ဒုတိယရက်တတိယရက်အဲ့ဒီရက်တွေဟာဘယ်လောက်ကြာလဲဆိုတဲ့အခါမှာတော့ချို့ကဘလို့ပြောလဲဆိုတာတော့เนาะပထမတစ်ခုကတော့သူကเนาะဒီဖန်ဆင်းခြင်းမှာတရက်နဲ့တရက်ကြားထဲမှာသူကကွာဟမှုရှိတယ်ဆိုတဲ့ခံယူချက်လေးပေါ့အဲ့တော့ကျွန်တော်တို့ကဘာဦးချမ်းကိုကြည့်မယ်ဆိုရင်ကဘာဦးချမ်းခန်းကြီးတဲ့အငွေနှစ်နဲ့သုံးကြားထဲမှာလည်းသူက gap လေးရှိနေတာပေါ့เนาะဒါလေးကိုလည်းထောက်ပြကြတယ်မြေကြီးသည်အစင်းတန်မရှိလွတ်လပ်လာဖြစ်နဲ့နဲ့ရရက်ကိုမှောင်မိုက်ဖုံးလန်း၍เนาะဘုရားသခင်ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှာလှုပ်ရှားတော်မူ၏ဆိုတော့အဲ့ဒီမှာเนาะအဲ့เนาะအငွေနှစ်နဲ့အငယ်သုံးပါကြတော့ဘုရားသခင်ကအလင်းဖြစ်စေဦးအမိန်တော်ရှိဦးအလင်းဖြစ်လေဆိုတော့အဲ့ဖန်ဆင်းခြင်းနှစ်ခုကကွာဟမှုရှိနေတယ်နော်ဆိုတော့အဲ့
ဲ့တော့ဘုရားသခင်ကအလင်းဆွေအရာကိုဖန်ဆင်းတဲ့ချိန်မှာမြေကြီးကဖန်ဆင်းပြီးသွားပြီ။ဒါပေမဲ့အဲ့ဒီမှာတက်ရှိနေဆိုင်တဲ့အရာတော့ဘုရားရှင်အလုံးမလုံးသေးဘူး။ Okay ။ရေမျက်နှာပြေပေါ်မှာတရှင်သောဝိညာဉ်တော်ကနော်ဒီခါလေဝိညာဉ်တော်ကရေမျက်နှာပြေပေါ်မှာလှုပ်ရှားနေတဲ့အရာတော့ရှိတယ်။ဒါပေမဲ့တက်ရှိတဲ့တော်ဘာတွေကိုဖော်ထုတ်တဲ့အရာတွေဒါမျိုးမရှိသေးဘူးသူကလွတ်လပ်လာအောင်ဖြစ်နေတယ်။မောင်မိုက်ဖုံးလွှမ်းလည်းရှိတယ်။ဒါပေမဲ့အဲ့ချိန်မှာဘာဖြစ်ဆိုအလင်းအိမ်စားပြီးတော့ဖြစ်လာတယ်။ဆိုအဲ့ဒီမှာလည်းဒီမြေကြီးရဲ့အစရရရှိပြီးသားတက်တန်ဟာဘယ်လောက်ရှိနေမှာကျွန်တော်မသိနိုင်ဘူးဆိုတော့ပြောမှာဆို geology မြေကြီးကိုစစ်ဆေးတဲ့ဤပညာတွေရဆန်းသက်မှာဆိုရင်တော့နော်ဒီမြေကြီးရဲ့တက်တန်ဟာနှစ်သန်းပေါင်းများစွာလည်းဖြစ်နေနိုင်တယ်နောက်တစ်ခုကကျွန်တော်တို့ရဲ့တိတ်ပံ့ပညာရှင်တွေရဲ့တိုးတက်မှုနော်တိုးတက်လာမှုတွေအများနဲ့အပြောင်းလဲဖြစ်နေတယ်အရင်တော့ကသိလားကျွန်တော်တို့သိခဲ့တဲ့အရာငယ်တော့ကစာထဲမှာကမ္ဘာပေါ်မှာအသေးငယ်ဆုံးအရာကဘာလဲဆိုတော့နော် atom ဖြစ်တယ်လို့ကျွန်တော်သိခဲ့တာ atom နောက်ပိုင်းကျတော့ဘာဖြစ်လာလဲဆိုတော့เนาะကျွန်တော်တို့နောက်ပိုင်း biology တွေဘာမှကျွန်တော်သင်ရပါတယ်เนาะ x နဲ့ y နဲ့ပေါင်းပြီးတော့ဒါเนาะလူဖြစ်လာတယ်เนาะအမရဲ့မျိုးဦးဖိုရဲ့မျိုးဦးပေါင်းပြီးတော့ဖြစ်လာတယ် x y ဆိုပြီးအဲ့လောက်ပဲသိထားတယ်နောက်ဆုံးကျတော့ဘာသိလဲဆိုတော့ဒါက DNA ဆိုတဲ့အရာအသေးဆုံးတော့တခါတယ်ပြောမှဆိုရင် basis အကျဆုံးတော့ဘယ်သူနဲ့မှမတူတော့တူချင်းစီတိုင်းတွေတည်ကြားရှိနေတဲ့ DNA မျိုးရိုးဗီဇဆိုတော့တခါရှာဖွေတွေ့ရှိလာပြန်တယ်ဆိုတော့သူရဲ့သိပ္ပံပညာတွေကတဖြည်းဖြည်းနဲ့နော်ဟိုကိုပထမသိထားတဲ့အရာကနေပြီးတော့နောက်ထပ်10နှစ်လောက်နေကြရင်သိလာတဲ့အရာကအရင်တော့ကသိခဲ့တဲ့အရာနဲ့မတူတော့ပြန်ဒီခါနောက်ကျွန်တော်တို့ဒီ astrology လို့ပြောတဲ့နတ်ခတ်ဗေဒကိုလေ့လာတဲ့အရာတွေဆိုရင်အရင်ကြီးရတယ်နော်ပြီးခဲ့တဲ့တစ်ပတ်ကပဲကျွန်တော်သတင်းတစ်ပုဒ်တွေ့ရတယ်အဲ့ဒါပါလဲဆိုတော့အလင်းနှစ်25နှစ်လောက်အလင်းနှစ်ပေါ့နော်25နှစ်လောက်အကွာဝေးမှာရှိတဲ့ဂျိုးတလုံးကိုအခုနတ်ခတ်ဗေဒပညာရှင်တွေရှာဖွေတွေ့ရှိထားတာဒါပေမဲ့အခုဒီတစ်ပတ်မှာပြန်ကြည့်တဲ့ခါကျတော့ပျောက်သွားတယ်တဲ့ကျိုးပြောက်သွားတာအစကတည်းကသူနှစ်နဲ့နှစ်ပေါင်းများစွာရှိပြီသူတို့ဒီကျိုးမှတ်တမ်းတင်လာခဲ့တာဒါပေမဲ့အခုကြတော့တခါလေပြန်ကြည့်တော့ရှာမတွေ့တော့ဘူးအဲ့တော့သူကဘလို့မှတ်တမ်းတင်လဲဆိုတော့ပြန်ပြီးတော့ဘလို့ယူဆလဲဆိုတော့ဩငါတို့အရင်တော့တွေ့ခဲ့တဲ့ကျိုးဟာတဲ့အဲ့ဒါကျိုးမဟုတ်ဖ ೇನೆ သူကရေခဲမုံတွေအမှိုက်တွေနော်အမုံတွေစုဝေးနေတဲ့အစုဝေးတခုသာဖြစ်တယ်လို့ပြန်ပြီးတော့သူကကောက်ချက်ချဖို့စူးစမ်းနေပြန်တယ်ဆိုတော့ပြောချင်တဲ့အရာကကျွန်တော်သိပ္ပံပညာသူအကန့်အသတ်ရှိတယ်လူရဲ့အတွေးခေါ်စဉ်းစားနိုင်မှုလှုပ်ဆောင်နိုင်မှုอ่ะဆိုတော့ဘုရားသခင်ဖန်ဆင်းခြင်းကိုအကုန်လုံးအသေးစိတ်လိုက်ပြီးစစ်ဆေးနိုင်မှုဆိုတာမဖြစ်နိုင်တဲ့အတွက်ကြောင့်မလို့နော်သူတို့ပြောနေတယ်တခါဒီမှာသိပ္ပံပညာပြောနေတယ်နှစ်တန်းနေကတန်းကနဲဆိုတာဘယ်သူကသိလို့လဲခံမှန်းပြီးပြောနေကြတာများတယ်နော်နှစ်ရာကနန်းထောင်ကနန်းဆိုတာပဲနည်းနည်းလက်ခံလို့ရသေးတယ်ဟာနှစ်တန်းဘလောင်နှစ်တန်းဘာကလဲပြောမှာဆိုသူတို့ရဲ့ theory တွေကိုဖော်ထုတ်ပြီးတော့တခါဒီတိုင်းမှာတွက်ချက်ပြီးတော့လက်တန်းပြောနေကြတာခံများများဖြစ်တယ်ကျွန်တော်ဒါမှ YouTube မှာ debate เนาะဒီညင်းခုံပြီးတော့လုံးဆောင်ကြတဲ့ဒီဗီဒီယိုတွေကိုကြည့်လိုက်မယ်ဆိုရင်အဲ့အကြောင်းညာအများကြီးတွေ့ရတယ်เนาะပြောရမယ်ဆိုရင်ရည်စရာတွေကြီးပဲအတခါဒီမှာဒီနိုင်ငံမှာရှိတဲ့ဓာခွဲခန်းမှာဒီပစ္စည်းကိုပဲသွားပြီးတော့ဓာခွဲပြီးတော့အပြေထုတ်တာသူကနှစ်တသန်းပြီးတော့နောက်တစ်နိုင်ငံမှာသွားပြီးတော့ဓာခွဲအပြေထုတ်တာနှစ်30သန်းအဲ့လိုမျိုးသူကကွာမှုတွေအများကြီးရှိနေတယ်။ဆိုတော့ပြောရမယ်တနေရာနဲ့တနေရာပြန်ပြီးတယောက်နဲ့တယောက်ပြန်နေသူက method တွေကမတူကြဘူး။ဆိုတော့သိပ္ပံပညာအများနဲ့ပြောင်းလဲမှုရှိနေတယ်နော်။ဆိုတော့အရင်တော့ဆိုရင်နော်ဒီ astrologer တွေကသူတို့ကဂျိုးတွေကိုလေ့လာတဲ့အခါမှာမှန်မြောင်းနေလေ့လာတဲ့အခါမှာတွေ့ဘူးသူများဂျိုးအားလုံးကသူကနော်ဘလို့ပုံစံမျိုးဆိုအားလုံးကဆက်ဝိုင်းပုံစံတွေကြီးပဲ circle နော်။သူကအလုံးတွေကြီးပဲနော် sphere ပေါ့အလုံးတွေကြီးပဲ။ဒါပေမဲ့အခုကျတော့နော် wine ဆက်နေတဲ့အလုံးနော်အဲ့ဒါကိုပြောတာဒါပေမဲ့အခုကျတော့နောက်ဆုံးမှာနော်အပျော်တန်း astrologer တယောက်ကသူဘာဒီနတ်ခတ်ဗေဒကိုနော်လေ့လာတဲ့အပျော်တန်းသမားဒီ chart တွေတယောက်ကဘာတွေ့လဲဆိုတော့သူကဂျိုးပုံစံတွေ့တယ်အဲ့ဂျိုးပုံစံသူကကြက်ဥလိုပုံစံမျိုးလေးပဲရှေ့လေမျောလေးဆိုအဝိုင်းမဟုတ်တော့ပြန်ဘူးဆိုတော့အာခေါင်းတွေအခုကနော်သူကသိပ္ပံပညာရှင်ကခေါင်းတွေကစားကုန်ပြန်ပြီဘလို့ပုံစံနဲ့အဲ့လိုပုံစံကြီးပေါ်နေတာလဲပေါ့ဆိုတော့ပြောချင်တာဘာလဲဆိုတော့ကျွန်တော်သိပ္ပံပညာရဲ့စဉ်းစားနိုင်မှုတီထွင်နိုင်မှုသိနိုင်မှုကအရင်အကန့်အသတ်ရှိတယ်။နောက်တဲ့နှစ်30ကြာနှစ်40နှစ်50နောက်စဉ်းစားကြည့်နောက်တဲ့နှစ်100ကြာရင်အခုကျွန်တော်တို့သိခဲ့ရတာဘာမှမဟုတ်တော့ပြန်။ပြောင်းလဲနေဦးမှာပဲ။ဒါပေမဲ့အားလုံးဟာအခုဘုရားသခင်ဖန်ဆင်းထားတဲ့စัจ java ရာကြီးထဲမှာနောက်ဆုံးစัจ java ရာကြီးကိုမသွားနိုင်ဘူး။မြေကြီးရဲ့အတွင်းဟုတ်အောင်ဆုံးထဲမှာပဲနေတူးဖို့ပြီးတော့မရှာဖွေနိုင်သေးဘူး။နောက်ဆုံးမြေကြီးမပြောနိုင်ဘူးရေအခုရှိနေတဲ့ရေဖုံးလွှမ်းနေတဲ့အနက်ဆုံးသောနေရာတွေကိုပင်နေနော်ကျွန်တော်တို့ခရီးတော့ဟိုပစ္စည်းပစ္စည်းတွေတော့မဆိတ်လွတ်နိုင်သေးဘူးလူတွေလည်းမသွားနိုင်သေးဘူးဘာတွေရှိလို့ဆိုတာမသိဘူးတရပိတရတရပိတရတခါလိလာရင်းနဲ့ဟိုရေအောက်မှာရှိတဲ့မှောင်မိုက်ထဲမှာရှိတဲ့အသက်ရှင်တဲ့တံတားတွေကိုအခုချိန်ထိရှာဖွေတွေ့ရှိနေတော့မှမဟုတ်ဘူးလားဆိုတော့ဘုရားသခင်ရဲ့ဖန်ဆင်းခြင်းနဲ့နည်းခြင်းကိုလူတွေကရှာဖွေနေတဲ့အချိန်မှာတော့ကိုတိတဲ့လောက်ပညာလေးနဲ့ဘုရားသခင်မရှိဘူးလို့ပြောဖို့ဆိုတဲ့အရာကတော့ဒါတော်တော်လေးကိုယူမိုက်တဲ့ကိစ္စဖြစ်တယ်အဲ့တော့ကျွန်တော်ဒီနေ့ဘာကိုပြောချင်လဲဆိုတော့ဒီကဘာဦးချမ်းကိုလေ့လာလေဘုရားသခင်အသက်ရှင်ခြင်းနဲ့ဘုရားရှင်တက်ဆွမ်းနိုင်ခြင်းနဲ့ဘုရားသခင်တကိုးကြီးရဲ့အရာကိုကျွန်တော်တို့မြင်ပြီးတော့ပို့ပြီးတော့ကြောက်ရွံ့လာလေပို့ပြီးတော့ဘုရားကိုချစ်လာလေပဲဖြစ်တယ်။စိတ်ဝင်စားစရာကောင်းတဲ့အချက်နဲ့စိတ်လှူရှာဆုံးဖြစ်ဖို့အကောင်းဆုံးချက်ကတော့အဲ့ဒီကြီးမြတ်တဲ့ဘုရားအိမ်ဖန်ဆင်းရှင်ကကျွန်တော်တို့ကိုအသက်ဆွန့်တိုင်အောင်ချစ်တယ်။သူရဲ့တပါးသောသားတော်ကိုဆွန့်ပြီးတော့ကျွန်တော်တို့ကိုရွေးနှုတ်ဖို့ရန်ဘုရားသခင်ပြင်ဆင်နေတယ်။ဆိုတော့နောက်ထပ်တစ်ခုကျွန်တော်ပြောပြမယ်။ကျွန်တော်ကဘာဦးချမ်းမှာဒီလောက်ထိကျွန်တော်တို့ငင်းခုံဖို့ရအိမ်မှာမှကောင်းတဲ့
ဘာကြောင့်ငင်းခုံမကောင်းလဲလို့ပြောလဲဆိုရင်ကျွန်တော်ပြောမယ်ကျွန်တော်ဆက်ဆက်ပြောခဲ့ပြီကျွန်တော်ဓမ္မဟောင်းကျမ်းနေဓမ္မသစ်တွေကျမ်းနေအားလုံးဟာကဘာဦးကျမ်းကိုသူကအခြေပြုပြီးတော့ရေးထားတာပြောတာကဘာဦးကျမ်းကို reference လုပ်ပြီးတော့နော်ရေးထားတဲ့ကျမ်းစာတွေဖြစ်တဲ့အတွက်ကြောင့်မလို့ကဘာဦးကျမ်းကမှားတယ်ဆိုရင်ကျမ်းနဲ့ကျမ်းနေအကုန်လုံးမှားတယ်လို့ပြောလို့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကလည်းကဘာဦးကျမ်းကမှန်တယ်ဆိုတာကိုကျွန်တော်ကယုံကြည်ကြတာဟုတ်ဒါကြောင့်ထိုးနေတဲ့လူတွေကလည်းကဘာဦးကျမ်းမှားတယ်ဆိုတဲ့ကဘာဦးကျမ်းကအဖြစ်ပြက်တွေကိုပဲသူကဖော်ထုတ်အတင်းဖော်ထုတ်ပြီးတော့တိုက်ခိုက်ဖို့ကြိုးစားကြတာဖြစ်တယ်အထူးဖြင့်ဖန်ဆင်းခြင်းပါဒီလောက်ထိကြီးကျယ်တဲ့ဖန်ဆင်းခြင်းကိုဘုရားသခင်ကအခန်းကြီး2ခန်းနဲ့ပြီးသွားကဘာဦးကျမ်းပါကဘာဦးကျမ်းကစုပေါင်းအခန်းကြီး50ရှိတယ်ဒီလောက်ထိကြီးကျယ်တဲ့ဖန်ဆင်းခြင်းဆိုတဲ့ကြီးမြတ်တဲ့အရာကြီးကိုဘုရားသခင်အခန်းကြီး2ခန်းနဲ့ပဲထားခဲ့ပြီးတော့ဘုရားသခင်ဘက်ကနေပြောရမယ်ဆိုတော့အဲ့ဒါအားလုံးကိုထားခဲ့တဲ့အရေးမကြီးဘူးလားငါကျန်တဲ့အရေးကြီးတဲ့ကိစ္စတွေငါပြောစရာရှိတယ်နော်ဖန်ဆင်းခြင်းကိစ္စငါအတွက်တပတ်စာပဲရှိတယ်။တရက်၂ရက်၃ရက်၄ရက်၅ရက်၆ရက်8ရက်ပြီးသွားပြီ။ဆိုတော့เนาะဒိဗ္ဗေတာပဲ။ကဲနောက်ထပ်ဒီရက်တွေကိုတွက်တဲ့အခါမှာမောရှေကဒါရေးတာကိုဆိုတော့မောရှေနေရာကနေစဉ်းစားကြည့်မယ်ဆိုရင်အဲ့ချိန်မှာမောရှေဟာသူကနော်ဒီဆုံးမပြောတဲ့နေ့ရက်တွေကိုရေးတွက်ပြီးတော့စပြီးတော့ဘုရားရှင်ကသွားခိုင်းနေတဲ့အချိန်ဖြစ်တဲ့တကြောင်မလို့မောရှေနားလေအောင်8ရက်ဆိုတဲ့မောရှေယူပါယုံထဲမှာရက်8ရက်ဆိုတဲ့အခုသူမောရှေအသက်ရှင်နေတဲ့နော်သူကရက်6ရက်ပြီးရင်ဒါရမနေဆိုရဲဥပုံနေပြီးတခါပြန်ပြီးတော့တပတ်တာပြန်ပြီးတော့အဲ့လိုမျိုးသွားတာဟုတ်ဆိုအဲ့ဒီ9ရက်တာကိုဘုရားရှင်ကနားလေစေဖို့ရန်အလုံးကယူပါယုံထဲမှာအဲ့9ရက်ကိုမြင်စေတယ်ဆိုတော့အဲ့လိုမျိုးကျွန်တော်တို့ဒီ theology တစ်ခုလဲဒီ theory တစ်ခုပေါ့ဖန်ဆင်းခြင်းနဲ့ပတ်သက်ရင် theory တစ်ခုလဲရှိတယ်ဆိုတော့အဲ့ဒါကိုဘယ်လိုခေါ်လဲဆိုတော့ဒါ education နဲ့ days လို့ခေါ်တယ်နော် school days လို့လည်းခေါ်တယ်ပေါ့နော်ဒါမောရှေကိုဘုရားရှင်ကဖွင့်ပြတဲ့အခါမှာနားလေဖို့ရန်ကြောင်းရက်9ရက်နဲ့ဖန်ဆင်းခြင်းကိုရှင်းပြလိုက်တယ်တော်တော်မှနေမှာသူနားတယ်ဒါကြောင့်မလို့လေကျွန်တော်ဥပုံနေဆိုရက်ခொနေမြောင်းနေဟာကျွန်တော်တို့ဘုရားသခင်မျက်မှောက်တော်ထဲမှာနော်ဘုရားသခင်ငြိမ်ဝချမ်းချမ်းသာခံစားမယ့်နေ့ရက်ဖြစ်တယ်ဆိုတော့ခုနားလည်းဖို့ရအလုတ်ကမောရှိကိုတင်ပေးလိုက်တယ်လို့ဒီလိုမျိုးကျွန်တော်လက်ခံလို့လည်းရတယ်ကဲနောက်တစ်ခုကဘာလဲဆိုတော့နော်နောက်ထပ်လက်ခံတဲ့အရာတစ်ခုကဒါကတော့ဘုရားဘုံမှာလုံးဝယုံကြည်စိတ်ချပြီးတော့ဘုရားတက်ဆွမ်းနိုင်ခြင်းကိုလက်ခံတဲ့အရာဖြစ်တယ်အဲ့ဒါဘာလဲဆိုတော့လူတွေကဘလောက်ပဲနော်တရက်နဲ့တရက် gap တွေပဲပြောပြောဒါကနောက်တစ်ခုကဘာလဲဆိုတော့နောက်တစ်ခုလက်ခံတဲ့အရာတစ်ခုကတရက်ဟာလူရဲ့လူကျွန်တော်တို့ကလူရဲ့တရက်နဲ့ဘုရားသခင်တရက်မတူဘူးဆိုတဲ့အကျမ်းစာလည်းရှိတာဟုတ်နော်ဘုရားသခင်တရက်ဟာလူရဲ့နော်လူရဲ့အသက်တမ်းမှာကျတော့နှစ်တထောင်ကျဲသူဖြစ်တယ်လို့ပြောတဲ့ကျမ်းပိုက်ရှိတဲ့အခါကျတော့နော်ဘုရားသခင်အခုပြောတဲ့တရက်ဟာကျွန်တော်တို့အတွက်နှစ်တထောင်ဖြစ်တယ်ဒါကြောင့်မလို့သူကနော်ရက်ပေါင်းစုစုပေါင်းနှစ်ပေါင်းစုစုပေါင်း6000နဲ့သူကဒီဖန်ဆင်းခြင်းကိုလောက်ခဲ့တယ်ဆိုတဲ့အရာမျိုးတွေလေတချို့သော theory တွေကပြောကြတယ်ဆိုတော့ကျွန်တော်ကတော့เนาะအဲ့ဒါလေးယုံကြည်စရာရှိပါတယ်ဒါပေမဲ့ကျွန်တော်ကဘာကိုပို့ပြီးတော့ယုံလဲဆိုတော့ကျွန်တော်ကိုးကွယ်တဲ့ဖရာသည်ကျွန်တော်တို့လူကျွန်တော်တို့အခုတည်နေတဲ့24နာရီတရက်အတွင်းမှာလဲအခုကျွန်တော်မြင်ရတဲ့အရာခက်သိန်းကိုဖြစ်စေဆိုပြီးတော့ဖန်ဆင်းနိုင်တဲ့တကောရှိတယ်လို့ကျွန်တော်ဒီလိုပဲယုံကျွန်တော်အဲ့လောက်ထိဖရာကိုယုံတယ်ဆိုတော့ဖရာကလည်းဒီကျမ်းစာတအုပ်လုံးကိုကျွန်တော်တို့အခုလက်ထဲကိုထည့်ပေးတဲ့အခါမှာနော်အစ်မတော်ကြီးကျယ်တဲ့ဖန်ဆင်းခြင်းကိုနော်အခန်းကြီးတစ်ခန်းနှစ်ခန်းလောက်နဲ့တခါလေလူရောအပောင်ပဲပေါ့နော်အခန်းကြီးတစ်ခန်းလောက်နဲ့တခါလေထားခဲ့လိုက်တဲ့ခါကျတော့နော်ဘုရားရှင်ပြောတဲ့ message ကဘာလဲဆိုတော့ဟေ့ငါမင်းနဲ့ပြောစရာတွေအများကြီးရှိသေးတယ်ဖန်ဆင်းခြင်းကိစ္စကိုတပတ်နဲ့ပဲဖြတ်လိုက်အောင်ဆိုတော့သဘောတက်ရောက်သွားတယ်ဆိုတော့နော်ကျွန်တော်အဲ့ဒီຢာတွေကကျွန်တော်ရဲ့အနာနာခံယူချက်ပေါ့နော်အဲ့တော့တင်ကိုးကွယ်တဲ့ဘုရားသည်တင်ကိုအရန်ချစ်နေတဲ့ဘုရားဖြစ်တယ်နော်အဲ့တော့ဟိုကျန်တဲ့ကိစ္စတွေထက်နော်ဘုရားသခင်ရဲ့ချစ်ကြွမ်းဝင်ခြင်းကိစ္စကိုပဲဘုရားသခင်တစ်ခါဦးတည်ပြီးတော့ကျမ်းစာတအုပ်လုံးပြောနေတဲ့အတွက်ကြောင့်မလို့တင့်ဘက်ကလည်းဟာဟိုဟာမဟုတ်ရင်ဒီကဟုတ်ရင်လားဆိုတန်တရားရဲ့မိကုန်းနေတဲ့ approach လောက်တာမျိုးမဟုတ်ဘဲနဲ့ဘုရားသခင်စီကိုရဲရင်ခြင်းနဲ့ချစ်တဲ့စိတ်နဲ့ကြည်ညိုတဲ့စိတ်နဲ့ဘုရားကိုမျက်နှိုးတဲ့စိတ်နဲ့ဘုရားရှိကိုတိုးဝင်မယ်ဆိုရင်ဒီလောက်ရှိကြီးမြတ်တဲ့ဘုရားကတင်တဲ့သူမိသားရောက်ဖွဲ့ဖို့ဆက်သွယ်ဖို့ယဉ်ညီဖို့အစင်းသင်းရှိနေတဲ့ဘုရားဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီနေ့နော်ကပ္ပဝုကျမ်းနော်ဒီနေ့လေ့လာခြင်းအားဖြင့်လည်းကျွန်တော်နားလည်ရတယ်အကြောင်းမလို့ဒီနေ့ကျွန်တော်တို့နော်ဒီလေးလာခြင်းကိုဒီလောက်နဲ့ပဲအဆုံးသတ်မယ်။နောက်တစ်ပတ်မှာကဘာဦးချမ်းကျန်တဲ့နော်အခန်းကြီးတွေမှာပြောပြတဲ့အကြောင်းအရာတွေအဲ့မှာပါတဲ့လူတွေအကြောင်းပေါ့နော်ကျွန်တော်ဇလန်းတွေအကြောင်းကိုဆက်ပြီးတော့ထဲထဲဝင်ဝင်လေးလာသွားဖို့ဖြစ်ပါတယ်လို့နော်။အကြောင်းတိုင်းကိုဘုရားရှင်ကောင်းကြီးပေးပါစေ။မနက်ဖြန်မှာကျွန်တော်တို့ Journey of Israel သင်ခန်းစာကိုဆက်လက်ကျွန်တော်တို့သွားကြရအောင်လို့အကြောင်းတိုင်းကိုဘုရားကောင်းကြီးပေးပါစေ။